Korea không mặt là mình yếu. Yếu không rồi cái là gì thì tức là đặt mặt chậm là đó. Ok. Đấy. Chạy thế. Vào này. Về à? Sao? Quay đất. Ở luyện bộ. Ừ, là. Dress đi chứ bà. Chạy thế. Chạy thế rồi mà ngà bấy bộ à. Life. Ngà chạy thế. Ngà chạy thế, ngà yêu thế. Thì chú bỏ nó, ngà chạy thế. Rìm lại rồi. Thì chú gô. Thì chú gô surprise nè bê mà. Kệ. Sáng ngá bê yì ạp dị. Ngá chạy tà chó. Ngá chạy ngá bê chào yùi tạch chè. Á lông bê mình gà lạ bà. Mình gà lạ bà xì. Mình gà lạ bà mẹm nhạ tùy chè xe lì chô chô. Hô bà gò đi bà gò, hô bà gò đi bà gò, hô bà gò đi bà gò. Á lông bê tòa bì rò. Xe bì lại nó. Á sù yên. Sù bù. Ok ba, na life lo ngu wen ya ni ba de, Jesus de ma de, August me, nya twi che, kanou me, tira tira mo. Pyan tat la ba bi de, ok ba, pyan tat la ke ba. Pyan tat la ba. A long bay mingla ba shi tat ka long ja phi phi chi tat da 30 35 amli tat cha lai ba la 1k 2k eh hou le a lo myo mho daw 200 300 bong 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 ne yin daw a lo tat ba la ba le 40 41 ha le ya kuna wo da ha A long bay mingla ba mingla ba okay ba pa play le ne like and share le ri ne kunyi be ja ba au shin ai shin ko pa play ne like and share pi lo kunyi be ja ba au no okay ba shin di ma shwe ka ba ye pin ko le thauk ba de line ga saip pyet pho kaung ni ba bi kaung ma ne dilu ba be ဒီโจจี้ကိုနိုင်ရှင်ကက်ပရှင်မှာလည်းရေးထားပါတယ်ငါးချက်သားကြော်ငါးချက်သားကြော်တဲ့ဒီโจจี้ကိုနိုင်ရှင်တို့လုံးဝမှ surprise နဲ့ပေးมาဖြစ်ပါတယ်ငါးချက်သားကြော်ဒီโจจี้ကိုเนาะငါးချက်ငါးပဲ6ရွေးတစ်ချမ်းဒီโจจี้က226သိန်းဖြစ်ပါတယ်226သိန်းမှာเนาะဒီโจจี้ကိုနိုင်ရှင်တို့ surprise နဲ့ပေးมาဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါဒါလေးကိုကြိုက်တယ်ဆိုရင်တော့မြန်မြန်လေးလာယူထားပါမြန်မြန်လေးလာယူထားပါเนาะဒါလေးကဟုတ်ကဲ့ပါလုံးစာဟုတ်တယ်ပပလိနဲ့ share ထားတယ်မမတဲ့နိုင်ရှင်လေးတဲ့မပါတာကြပြီနော်နာမစသေးတဲ့တော်တော်ကငင်းရတယ်ဟုတ်တယ်မကြီးမပါတာကြပြီလားဆိုအဲ့လို line နဲ့ချောင်းမယ်မမတို့ရဲ့နော်တကယ်တမ်းကြရင်လေဟိုဝင်းရံနေတဲ့သူတွေတော့တွေ့တယ်ဒါမဲ့လေနမဲအမရေးပြီးဟဲ့ဆိုအဲ့လူတွေတက်မလာတော့ဘူးဘယ်ပြောက်လို့ပြောက်သွားမှန်းလည်းမသိဘူးနမဲတွေအားလုံးခေါ်ပြီးတော့မှအဲ့လူတွေကပြန်ပြီးတော့ comment တွေကတက်လာအဲ့တော့နိုင်ရှင်ကလည်းဟိုလူတွေအများကြီးပဲဆိုနိုင်ရှင်ไอ้หลอกนี่มัวเลยมันปัดท้าနိုင်တော့ဦးလေးတက်မလားมันท้าနိုင်တော့တကယ်တမ်းကြောက်ခေါ်ပြီးဟဲ့လဲဆိုတော့အကိုဒီမှာတွေ့တဲ့လူတွေပဲကိုကရေးထတာပေါ့ပြီးလဲပြီးတော့မှဒေါက်ရှောက်แชร์နေတဲ့သူတွေပါအဲပြတ်သွားပြီးတော့မှပြီးတော့မှပြန်တက်လာတာအဲ့လိုတွေဖြစ်ကုန်တာเนาะအဲ့တော့နိုင်ရှင်လဲပေးချင်တာပေါ့အများတမ်းပေါ့เนาะအဲ့ဒါကြောင့်အများများပေးတဲ့နေ့ကြတော့လဲညများပေါ့เนาะမနေ့ကဆိုရင်15ကတ်လာမပြီးပေးတယ်เนาะဟိုတနေ့ကလဲအာဗာလဲဒုက္ခတိုင်းမို့ဆိုလဲ10ကတ်လာ15ကတ်လာအဲ့လိုပေးတယ်ဆိုတော့အဲ့လိုမျိုးပေါ့เนาะအဲ့ကြောင့်နိုင်ရှင်ကတော့အကုန်လုံးပေးချင်ပါတယ်ရှင်ကဲအဲ့တော့နိုင်ရှင်ကို300 400လောက်အထိပေါ့เนาะနည်းနည်းလေးရအောင်လေး share ပေးကြပါလူများများလေးသိအောင်ဒါလေးကနိုင်ရှင်တို့226သိန်းဖြစ်ပါတယ်226သိန်း5ချက်5ရွေးနဲ့မှ5ချက်5ပဲ6ရွေးတစ်ချမ်း5ချက်5ပဲ6ရွေးတစ်ချမ်းကိုနိုင်ရှင်တို့တကယ်ကိုမှဘလို့မှဘသူမှမပေးနိုင်တဲ့ဈေးမရတဲ့ဈေးနဲ့ short ပေးမှာဖြစ်တဲ့အတွက်ကိုဒါလေးကိုကြိုက်တယ်ဆိုရင်အမရေဒီဘောလုံးလေးကိုဘယ်လောက် short ပေးမှာလဲလို့သာမေးသွားလိုက်။နောက်နိုင်ရှင်တို့ short ပေးမယ်။ဒီနေ့အတွက်ဒီတကြိုးပဲဒီတကြိုးပဲနိုင်ရှင်တို့ short ပေးမယ်။နော်ဟုတ်ကဲ့ပါဒါတော်တော်ကြီးကို short ပေးမှာဖြစ်ပါတယ်ရွှေ15ပဲကြီးက short လို့မရနိုင်ပါဘူးဒါပေမဲ့နိုင်ရှင်တို့ရအောင်တော်တော်ကြီးကို short ပေးမှာဖြစ်ပါတယ်ရှင့်ကဲဒါကြီးက
เนี่ยนั่นเส้นเนี่ยชอบตีใจเดี๋ยวส่วนเปลี่ยวไปบ้านเนาะไอ้รอมาเล่าแต่ลีเรจีมาเลยมาเล่าแต่ลีเรเวมเลยบาลีเรใจเลยบาลีเรเวมเลยกูอยากหาเรื่องภาษาลีเนี่ยกูลูกอากาลีเนี่ยสูงจ้าเมสวยลีเรสูงจ้าเมสั่งจ้าเมเนาะสวยสุดาเด็กเกวมาไอ้เช่นนู้นยันนาดบาร์เรมาป่าเลยโอเคก็ดูได้ดูได้ก็ลงมาสวยไปวุ่นจ้าคุมาเซนีบาร์เรจิลาจ้าเนาะไอ้รอสวยก็รอบรมมาไม่ชงบุไม่ชงเนี่ยจริงคุมาคุสวยสิเดียเนาะ มันเนี่ยสวยๆอัตเตอร์เบสเลยแต่จ้ากูไม่ใช่เดียวสุดหรอกคุณดีเนี่ยเวทาร์เลยดีเนี่ยเวทาร์อีน่ามันน่าใจกูเวทาร์เลยหามเนี่ยหนีบีเก๋เนาะน้ำมันไปซะอ่ะฮะอาลูโจน้ำกูเวทาร์อ่ะเนี่ยหนีบีเก๋ไอ้รอสวยๆจ้าบ้าเท่ๆแต่ๆนี่ดูดิยาใบหมาก็คุณน่าหาลีจูด้วยล่ะข้างล่างเข้ากันไหม ไม่อะไรอุล่ะฮะไม่อะไรอุเลียสวาเลแฮนเซนอยู่ด้วยบาบีเนาะแฮนเซนดิฟนีแฮนเซนเลยอยู่ด้วยเลยไม่อะไรอุเลียวเขาเล่าไม่เข้าไปอยู่ที่นี่บ้างไหมที่นี่แฮนเซนเลยเข้าไปเลยได้ไหมที่ทุกอย่างได้มาเลยยังมาเลยไม่อะไรอุซีบอลละลาบาร์ซาบาโตบาร์ซีลงงานกันยังนี่เซนตีบาร์ซีเบสุกัสุอันเดียสุยอกาสุริกาเกมวยบีโดโลไรด้ายาบาร์ซีดีแทบโปบีโดเจตนาเรียมยาจีสุนัยสาวในเวียยุไปใส่ในมาร์ซีแล้วย้อนยุมาช่วยเช็บบาร์ซีงวยเช
မထူးတော့ဘူးနော်ဘာမှမထူးကြတော့အဲ့လိုလာရအဲ့လိုတွေတစ်တေလဲကုန်နော်အဲ့တော့ဒါကမေးအသေးဥယူသွားတာအဲ့တော့ဘာလေးတွေကြိုက်မလဲဘာလေးတွေယူမလဲမေးပေးပြောပေးနော်နိုင်ရှင်တို့အာဒီနေ့ကိုကောင်းပြည့်ရှိရဲ့အရှိမဝတ်ထားတဲ့ငကက်အချုံပုံလေးကဘလောက်လဲဒီဘက်ကအချုံလေးပေါ့နော်အတ္တလေးဆိုရင်ပြပေးပါမယ်ဒီအချုံလေးကအရက်တန်တဲ့ဈေးနဲ့ပေးပါမယ်ရွှေချိန်နှစ်ပဲနှစ်ရွေးတစ်ချမ်းအဲ့ဒါ9,600ပဲရှိတယ်ကဲ9,600ပဲရှိတယ်ဒီနဆွဲလေးကเนาะအဲ့တော့9,600ယူမယ်ဆိုရင်ယူလို့ရပါတယ်ရွှေချိန်နှစ်ပဲနှစ်ရွေးတစ်ချမ်းမှာကိုကောင်းပြည့်ရှိတယ်ရှိမှာစင်းနေလုံးเนาะဇွတ်တော်မင်းသမီးကိုကြော်ကြော်ပြီးတော့ဘယ်လိုလဲပြောပါစေရက်နေပြီမန်းကားတယ်ဟုတ်တယ်ပြတ်တက်ပြတ်ရှဲထားတယ်ဂျက်စမင်ကျေးဇူးတင်ပါတယ်ဒါလေးက9,600ပဲရှိပါတယ်ရွှေချိန်နှစ်ပဲနှစ်ရွေးတစ်ချမ်းမှာနော်နှစ်ပဲနှစ်ရွေးတစ်ချမ်းမှာရှိ9,600နဲ့ယူပါနော်ဒါလေးကနှဆွဲလေးတွေအဲ့တော့နှဆွဲလေးတွေနိုင်ရှင်တို့ဆက်ပြီးတော့ပြသွားပေးပါမယ်နှဆွဲအမိုက်စားလေးတွေဒီမှာဒါလေးဆိုလဲချစ်စရာလေးနော်ဒါလေးဆိုဘယ်လောက်လဲမသိဘူးဈေးလည်းမတူဘူးဟုတ်ကဲ့ညာပါအားလောက်တော့ပိတ်မကြအောင်ဒါလေးอ่ะဒီအဝိုင်းလေးอ่ะဒါလေးอ่ะလေ9,300နဲ့ဒါလေးอ่ะလေ9,300မှာရှင်းဟုတ်ကဲ့ပါအဲ့ဒါလေးอ่ะလေ9,300เนาะပြီးတော့ဒီမှာနောက်ထပ်တစ်ခုပြပေးပါမယ်ဒါလေးက9,800တန်လန်လေးဒါလေးอ่ะ9,800မှာရှင်းဒါလေးอ่ะ9,800ရွှေချိန်နှစ်ပဲနဲ့သုံးရွေးဒီမှာလာမယ်ဒါလေးဒါလေးက9,300ရှစ်နော်မန်းနေမတက်တော့ဟုတ်တယ်ဟုတ်တယ်မလားအဲ့လိုဖြစ်နေမှာဟုတ်တယ်ဒါလေးက6,300အတိအဲချစ်စရာလေးဒါလေး6,300အတိဒီငကကလေးက6,300အတိတူလားရှက်မှာဒါလေးက8,900ဒါလေးက8,900မှာရှင်ဟုတ်ကဲ့ပါဒါလေးကသွေးကြောလေးက8,900သွေးကြောကမှအောက်ကအလှုပ်ကလေးတွေနဲ့ဘူခါလေးရောဒါလေးဘယ်လောက်လဲဒီမှာအဒီနာပြလိုက်ပြပါဒီမှာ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 
จีจนาเลยดิมาอยู่วันเลี้ยงมาวันท่าเรื่อยๆก็เปล่าเลยมุยากุกุสิเอเยสิวิจารณ์ในบีบลาบ้าเลยยังใจเดตัวก้าโคซังอาตินชิตตังโคซังอาตินชิตตังช่วยใจเปล่าเลยนัจจะดับเบนัยนัจจะดับเบนัยงาอยู่โคซังอาตินชิตตังมุยาเอเยสไม่เดตาลิสุอพยอลิมาตีลิช่วยเอ็งจีลีลาจานี่อาเบโคซังอาตินชิตตังมาอยู่เอเยสใจลุตาลิโคซังอาตินชิตตังนัจจะเน นัจจะดับเบนเนงอายุสิบาร์เอ็งยามาลีแต่โคเซจอลีเนสุทาลายเนาะไอ้รอปีละเนปีละเนอะไรน้องเนจ่ายเสียแต่ตัววีโกเนี่ยตัววีเนาะโกเนี่ยตัววีเขาเก็บว่าแกดีมาดีบอลงโจเลยเขาเดเขาเดมาตีเลยเลวิงาโจยันลาเลยเลวิงาโจยันลาเลยชิสเซชาวตีเนชิตตองาบอลงโจดาลีกาชิสเซชาวตีเนชิตตา บอลงโจลีบ้านอ๋อดาลีกาชิสเซชาวตีชิตตาช่วยใจนั่นเจนีบาปาบาร์เลยเดจเซสังอาเป็นเนตตงยุบ้าดาลีกาชิสเซชาวตีเนมาชิตตาวมาเช่ชิสเซชาวตีเนชิตตาวบอลงโจลีบ้าไอ้สิพยายามคลีดจ่าละส่งมาอะไรมาส่งไปอยู่ที่ไหนเนาะจ่ายอาปีบ้าเขาเด็ดพี่ดอลีนั่นเช่นโนใส่เนมาส่วนเลยลีกากาลี กากาโจ้สูบอยู่นั่นไม่จริงเนาะที่มาช่วยกูเลยกากาลูกท่าเลยส่งส่งอ่ะจ้าวเลยสุขเลยจะไปไหมส่งส่งเปล่ากันเลยจริงจริงนั่นเลยส่งส่งว่าสังอาตัยนั่นมาลาตัยนั่นเสร็จนั่นมาลาส่งส่งเปล่าไปเนาะอ่ะมากันเลยพี่เดียวอ่ะไม่ซ่าจ้าวเลยสุขเลยจะไปไหมที่กากาโจ้เลยสุยนั่นเสร็จนั่นมาตรงตีกากาโจ้เลยสุยนั่นเสร็จนั่นมาตรงตีมาโอเคบ้ากากาลีกานั่นเสร็จตรงที่กากาลีอาจารย์เรานั่นเสร็จนั่นมางาตัย ที่กากาโจเลียนั่นเสร็จเนี่ยมางาตัยมาเจ้าจ้าลีเลสสุดยาบีไหมเนาะส่งส่งลูกเดี๋ยวนั่นจะเรียนมาดูอันจะเลยใช่ไหมมวยเรามาเลยเจ้าจ้าลีวิลุยาเลยมวยอะสังอาตัยเนี่ยชาวตาสังอาตัยเนี่ยชาวตามวยเจ้าจ้าลีวิลุยาบาร์เลยเลบิงก้าเปล่าเปล่าเลยกูมีแท้นั่นจะดับเบิ้งงาอยู่กูเสียกูจะเนี่ย กูสั่งงานตีเนี่ยชิดตาวนั่นจะดับเบิ้ลเนี่ยชาวเวียบากูมีแท้ช่วยใจนั่นจะดับเบิ้ลเนี่ยชาวเวียตีป้าบาร์เลยกูสั่งงานตีเนี่ยชิดตาวก็นี่เดี๋ยวเบียร์เวลานั่นเองเนี่ยอาม่าอันนี้เอาเนี่ยไปได้ทุกคนเชื่อไหมสนาด้วยก็อันนี้ก็ happy forever ตัวมาเขาไม่ก็เลยเช่นไอ้นักคุยอะไรทุกคนไปมานั่นเองย่าใจเนี่ยถ้าให้ท่านอะไรนั่นเองเป็นสิ่งที่ว่าปูไปไหมเนาะเล่นเลยปูไปไหมนั่นเองอาจจะยังไม่เวล ไหนมาไปเว้ยไหนมาไปเว้ยยุ่งสุดเล่นเนี่ยเด็กถ้าก็ถ้าก็จะเอาเลยยุ่งสุดจูเลยวะฮะฟูจิฟูชิงเลี้ยบอยู่วะตัวมันฟูชิงพิมพ์ไหมฟูชิงพิมพ์ฟูชิงพิมพ์มาไหมเนาะฟูชิงพิมพ์ไหมฟูชิงเลี้ยบอยู่ไหมเนาะถ้าเลี้ยยุ่งสุดจูเลยถ้าเลี้ยยุ่งสุดจูเลยลีสังอาตีเนนนัตตาลีสังอาตีเนนนัตตาช่วยใจเดจเจ็ดเดเบตตงยุ่ยอ่ะสอรี่ช่วยใจเดจเจ็ดเดยุ่ยเนี่ยมา แต่เช้ามาช่วยใจเด็ดเจ็ดแต่ยุ้ยเนี่ยมาแต่เช้ามาเช่ดาลีก็ยุ้งส่งโจลีวะแต่เจ็ดแต่ยุ้ยเนี่ยมาแต่เช้ามาดาลีก็ยุ้งส่งโจลีวะเนาะเราจ้าลีเลสส่งเลยดิพี่อาบีบามีเราจ้าลีเลสส่งกันยังมาดิช่วยไปไม่ใช่เจ้าเท่าไหร่ล่ะเอาปองเลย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 เอาปองเ
င်းထည့်ထားတယ်73နဲ့9တောင်းဒါကြားဝတ်လက်စုတ်73နဲ့9တောင်းပြီးတော့ဒီမှာဒါလေးဆိုရင်ဒါလေးကကတိယလေး9သိန်းနဲ့6တောင်းယောက်ျားလေးလက်စုတ်9သိန်း6တောင်းကိုမင်းရောဒီမှာမရတော့ဘူးပြရတယ်ဟုတ်ပါဘူးဒါရရှိဒီရလေးရတယ်ဒါလေးက live အဟောင်းပဲတဲ့ပထမ live ပဲပေါ်ပေါ်နေတယ်တဲ့စိတ်ပြတ်ဖို့ကောင်းလိုက်တာပထမ live ကအခုမှသွားတက်တာဒါကနောက်ထပ်ည12နာရီတနင်္လာမှာတက်မဲ့ live နိုင်ရှင်ကကြိုးလွှင့်တာကြိုးလွှင့်တာဝယ်တဲ့သူတွေကိုကြိုးပြပေးထားတယ်သူတို့သူ့ဘာသူပြီးတော့မှ screenshot နဲ့အမစီလာလိမ့်မယ်ဒါသူတို့ကိုနိုင်ရှင်ကကြိုးလွှင့်တာနော်ဒီရလေးကဒါလေးက9သိန်းဒါလေးလဲမွေလေးပဲဂါဂါလေးပဲ9သိန်းအပေါ်ကလက်စွပ်လေးက73သိန်းနဲ့9တောင်းဒီမှာဒီ9ခွင်းတွဲလေးဆိုလဲယောက်ျားလေးဝတ်လို့ရတယ်73သိန်းနဲ့4တောင်းနော်ဘူတယ်လက်စွပ်ပြပေးပါဩရှိပါလေဒီမှာနားလေးမှာနဝရ9ပါအမှန်ပါအရှိမ
Dali so in nawa ra ko ba li. Ara li go manai shi nuwa sa ngabe yin no ma no. สามเบนสามเบนนับยานเนี่ยขัดท้าบาร์เลยสามเบนนับยานเนี่ยขัดท้าเลยสัตว์ชาวตีเนี่ยตัดตาวมาเช่สามเบนนับยานสังอาเบย์มันเบี้ยสังสามเบนนับยานเนี่ยขัดท้าบาร์เลยนวระโกบาโกสัตว์ชาวตีเนี่ยตัดตาวสิเย่นับคู่ว่าจ้ารอแต่สายมาตูบูสัตว์ชาวตีอัดที่หาสิเย่น่าเลยจ้าสัตว์ชาวตีอัดที่หาสิเย่นับคู่ว่าจ้ารอสัตว์ชาวตีเนี่ยเสียตาวหาสิบาร์เลยนวระโกบาโอเนาะ อเมริกันสันว่าใจเนี่ยจิโรยามีเบิดาโกเย่คนน่ะแต่ละการเราไม่ง่ายเราเดียวยังไม่เอาเด็กคนนี้เราอย่างเราอย่างละมั้งง่ายเราไม่เข้าเนาะที่มาดาริกาเราเรากู้บ้านแล้วสุขลีกูสลีเป็นนับยานเนี่ยขับไปท่าวาร์เออพอว่าจ้ารอช่วยใจง่ายจ้ารองาเป็นลีวิตเช่งาเป็นลีวิตเช่งกูนั่นเช่นโน้สักชาวตีเนี่ยเสียตาวมาเช่ดูดิอาลสุลียาจ้ารอสักชาวตีอัดดีกูช่วยใจลีเป็ชาวยูเนตเช่ แต่ที่อาลสุลียาจ้ารอช่วยไปช่วยใจลีเป็คนในยูเนตเช่งกูนั่นเช่นโน้สักชาวตีเนี่ยตัดตาวมาเช่นเนาะอะไรก็นวรัลสุตองกุยใจเดือดสุนสักครึ่งโฉลียายบีรอช่วยกบายมาสินจารีเดอลาบีบ้าช่วยกบายมาสินจารีเดมานวรัลกูบาลสุขลีริบยาบีบ้าเมนเนาะนวรัลกูบาลสุขลีริบยาบีบ้าเมช่วยกบายอุลาเกบีบ้ากับเปรีริบยาอะไรเด้อเด้กับเปรีริบยาบีบ้าเมนี่มากับเปรีริเกกับเปรีริสุยตัว จ้าวเองนะเต้นชาวต่างแดนนี่แดนยากดีกว่าอ่ะทวีได้ได้ครับโอเคดาลีบ้าอ่ะทวีดาลีอาจารย์เนาะง่าไปเนี่ยชาวต่างช่วยจริงก็จะเป็นง่ายอยู่ถ้าไม่จะเป็นง่ายอยู่ส่วนไม่ตัวลงว่ามาตัวอ่ะทวีอ่ะตัวกว่าเนาะสง่าเป็นหอบุเนาะสง่าเป็นเทมีนะเอ้ยด่าสุดที่บีเนาะสง่าเป็นหอบุสง่าเป็นเทมีนะจะบ้าเลยเอ้ยด่าเนาะดาลีเนาะมึง สักเช่นไปเลยดูอะไรสังอาเป็นยังไงสักเช่นไปคุณอาหามมาได้ดาลิกาอะไรดาลิกาแต่จะตาสวยจูงกับเมาเมาแต่ไม่เป็นอะไรไม่เป็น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 ไม่เป
တပဲနဲ့ငားရွေးပါတယ်ငားသိန်း6တောင်းယူမယ်ဆိုယူလို့ရပြီငားသိန်း6တောင်းဟုတ်ပြီပြန်ပြန်ပြန်ဟုတ်တယ် 50 promise ပါ तू ကမောင်မောင်နှစ်ချက်သားချို့မောင်မောင်အခောက်ထဲကတစ်ချက်ကိုအရင်ကြည့်ပါအောင်အခောက်ထဲကဩမော်လေး50 pro တဲ့50 pro တဲ့ကတစ်ချက်သားချို့လေးတွေအရင်ကြည့်เนาะပြပေးမယ်เนาะပြီးတော့မှနှစ်ချက်သားပြမယ်ဒါကလေးမောင်မောင်15ပဲမဟုတ်ဘူး15ပဲထက်မြင့်တာเนาะမဆနာထွေးကတဲ့ဗာလဲ CHRM ဗာလဲ CHRM ဆိုဗာလဲလေးတွေကိုဘရက်အော်ဟန်းချင်းရှိလား CHRM ဟုတ်ပါလဲ Chat ဆိုဗာလဲChain လို့ပြောရလား Chain လို့ပြောဟုတ်ပါ CHRM ကဗာလဲမအာတမရအာရီမသိဘူးเนาะတမရတမရဘိုးလို့လေတမရမပြောနဲ့တပြည့်မြန်မာလိုပြောမမမြန်မာလိုလေးပြောပေးဒါက15ပဲထက်မြင့်နေ15 pro ပေါ့เนาะ pro max ပေါ့ဒါလေးက48သိန်းတစ်ချက်တစ်ချက်သားကြိုးလေး48သိန်းရှိ48သိန်းမှာဒါလေးက40နဲ့မှ8သိန်းကိုမမပြီးတော့မှ2ချက်ကြိုးပြမယ်ခဏလေးစရောက်နောက်ထပ်တစ်ချက်တစ်ကြိုးထပ်ပြပေးမယ်เนาะဒါလေးဆိုရင်45သိန်းနဲ့6သားဒါလေးကတစ်ချက်နော်ဒါလေးက45သိန်းနဲ့6တောင်း15ပဲရေမဟုတ်ဘူးနော်15ပဲထက်မြင့်တာနော်45သိန်းနဲ့6တောင်းဒါလေးကနော်45သိန်းနဲ့6တောင်းနံပါတ်3ချိုးပြမယ်ဒီမှာအရမ်းမိုက်တယ်ဘတ်အပြားချိုး48သိန်း6တောင်းဒါကချင်းလို့ပြောရလားမသိဘူးတဲ့48သိန်း6တောင်းချင်းချိုး48သိန်း6တောင်းဒါလေးကတစ်ချက်လေးပဲ3ရွေးပါတယ်เนาะဒါလေးက48သိန်း6တောင်း15ပဲထက်မြင့်နေเนาะဒါလေးကနံပါတ်3အဲ့လေးက9မူဒါလေးက9မူသားလေးဒါလေးက9မူသား10ပဲတရွေး10ပဲတရွေးကြော်တယ်25သိန်းနဲ့3တောင်း25သိန်းနဲ့3တောင်း10ပဲတရွေးကြော်ပါတယ်ဒါလေးက25သိန်းနဲ့3တောင်းအဲ့တော့4ချိုးပြထားတယ်เนาะအဲ့ဒါအော်ကျဲလေးတွေခယူလေးတွေတော်လေးတွေကမာကောင်လေးတွေဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါလေးတွေ chance လေးအော်ခုနကရုပ်စုံကိုမြန်မာလိုရုပ်စုံအမကြီး
CHAIM CHAM amaga pyo de tan shin nuwa mat tha da myama lo yop so eh lakkhale lesson ze le matan so lakkhale lesson kle ga 14 tain ne 2000 ma matan so ye di bak ga lakkhale le ga ja lo 12 tain ne 1000 chima shi ye masana twe di ma ke amai sa be no di ma da da tan shin lo ba ju lo kho le ma yi da da ga le yop so ah ah da taw le ba le တန်တန်ကျိုးပါခေါ်လဲ ဗါတိုက် ဗါတိုက် ဗါတိုက်ကိုမှဒီမှာရုပ်ဆောင်လေးတွေအဲစောင်းလေးတွေတော့ကလောက်တန်စင်ကျဲဒါဟိုဗီဗီနော်စတားပါတော့ကလောက်အဲဒါလေးကလေတချက်တရွေးနဲ့တချမ်း55သိန်းနဲ့2000တချက်တရွေးနဲ့တချမ်း55သိန်းနဲ့2000 15ပဲအပြည့်နော်အဲ့ဒါကိုဟန်ချင်းလေးရှိတယ်မာဟန်ချင်းလေးကလည်းဒီလိုမျိုးလေးတွေနော်ဒါလေးဆိုရင်18သိန်းနဲ့8000 Tiffany ဈာထဲမှာ Tiffany ဈာထဲမှာဒါလေးကအသေးပုံလေးတွေ18သိန်းနဲ့8000နောက်တစ်ခုကလက်ညှိုးကြားဝတ်လေးပြပါဦးမမအနီးကပ်လေးကဲပြပြီးဝေဝေစောလင်းဒါလေးကပိုက်တကွန်လေးပိုက်တကွန်လေးကကြတော့ဘယ်လောက်လဲဆိုတော့17သိန်းနဲ့8000အောက်က8သိန်းနော်မဝေဝေစောလင်းဟုတ်ကဲ့ပါမဝေရေအပေါ်က73 800အောက်က8သိန်းအတိပါကဲဒီမှာရုပ်စုံလေးတွေပြအောင်မယ်ဒါလေးက73သိန်းနဲ့900 73သိန်းနဲ့900နောက်ထပ်ရုပ်စုံလေးတစ်ခု14သိန်းနဲ့600 14သိန်းနဲ့600မမဆန္နာဒီဘားတိုက်ကျိုးလေးနဲ့ရုပ်စုံလေးယူပါလားချစ်စရာလေးထဲထဲလေးမမသူကရွှေကြိတ်တစ်ချက်လဲကြော်တယ်အခုနကမကြိုက်လို့တဲ့သူကကျိုးဆိုင်ကြီးနေပြီရုပ်ဆောင်တွေကမပေါ်ဘူးသေးနေလို့တဲ့။အော်ဟုတ်ပြီ။ဝက်ပြလိုက်ပေါ်တယ်။အဲ့ကောင်ကတကယ်ပေါ်တယ်။ဒီမှာတပိဝက်ပြမယ်။ကင်နာလို့ကင်နာလို့တချက်ကျိုးနိုင်ရှင်ဝက်ပြမယ်မမပေါ်တယ်။ဒါလေးဝက်ပြလိုက်ရောက်။ကင်နာတော့မပေါ်ဘူး။ तू ကတော့ကင်ပြထားတဲ့အခါကျတော့ကျိုးကကြီးပြီးတော့မပေါ်ဘူး။ဒါလေးကဝက်လိုက်မယ်ဝက်လိုက်တဲ့အခါကျရင်ပေါ်တယ်။ပစ္စည်းလေးတွေကလေအဝတ်အစားပဲဖြစ်ဖြစ်ရတနာပစ္စည်းပဲဖြစ်ဖြစ်အဲ့လိုကင်ပြတာလို့ဘာလို့ထက်ခန္ဓာကိုယ်မှာကတ်လိုက်တာလို့ဘာလို့ဆိုရင်အယမ်းမိုက်တယ်။အဲ့ဆိုရင်ဟိုဟာနော်ရုပ်ရုပ်ပေါ်သွားပြီသူ့ရဲ့ရုပ်ကနော်ဒီမှာနိုင်ရှင်တို့ဝက်ပြမယ်ကြည့်လိုက်။ဒီဝက်လေးဒီမှာလက်ကလက်သေးနေတာလို့ဒီမှာဆိုဒီမှာမာကြီးမမစန္ဒာထွေးအယမ်းမိုက်တယ်ဒီကောင်ကအမြဲတမ်းထွက်နေတဲ့ဘတ်ဆယ်လာမျိုးအခုဟမ်ချိန်အောင်ထပ်ခတ်လို့နေရတယ်။သူကလေအမြဲတမ်းထွက်နေတဲ့ဘတ်ဆယ်လာကျိုးတွေမမဒီမှာသူကရုပ်ကျိုးကမကြည့်ဘူးသူရုပ်ဆောင်ဝတ်လိုက်မှာဒီမှာဝတ်လိုက်ပေါ်ပြီးကဲပေါ်ပြီးဒါလေးကနော်ချစ်စရာလေးဘာလေးနဲ့ပဲဝဝဝတ်လို့လှတယ်မမကြည့်ကြိုက်တဲ့ရုပ်ဆောင်ဒါလေးကရွှေကြိတ်တစ်ချက်သားကြော်ပါတယ်မမနော်တစ်ချက်သားကြော်ပါတယ်အဲ့လိုလေးတွေရှိတယ်ဒီမှာစောင်းလေးတွေကျဲလေးတွေတော့ကလောက်ကလေးတွေတန်စင်လေးတွေအဲ့လိုမျိုးလေးတွေရှိတယ်နော်မမနော်လှလိုက်တာတဲ့ဟုတ်တယ်အရန်လှတယ်အဲ့ဒါလေးတွေရှိတယ်နော်ဝတ်လိုက်တော့လှနေတာပဲယောက်ျားလေးတစ်ချက်ကြော်ကျိုးတွေကဲဒါ15ပဲနော်မဒါလေးက15ပဲနော်ယောက်ျားလေးတစ်ချက်ကြော်ကျိုး15ပဲနော်ဒါလေးကယောက်ျားလေးကျိုးပါဒါလေးက46သိန်းနဲ့1000တကြက်ကြော်46သိန်းနဲ့မှ1000မှာသူကတကြက်တပဲတရွေတကြက်တပဲနဲ့တရွေဟုတ်တယ်ဒါလုံးဝ surprise เนาะဒီ5ကြက်သားကြော်ကြီးကလုံးဝ surprise ဈေးနဲ့ပေးมาပါ15ပဲရေကိုလက်ကဟန်ချိန်နဲ့1ဆက်လို့ပြောလိုက်လက်ကဟန်ချိန်နဲ့1ဆက်15ပဲရေကိုအဲ့လိုမျိုးရှော့တာနိုင်ရှင်မမြင်ဘူးဘူးဒါပေမဲ့ဒီနေ့အတွက်တကယ်ဝင်မထူးထူးခြားခြားဝယ်တဲ့လူများ5ချက်5ပဲကြော်ကို surprise ဈေးနဲ့ short ပေးมาပါရွှေမှာ1000 2000တောင်နိုင်ရှင်တို့ short ဖို့အတွက်ကိုတော်တော်စဉ်းစားနေရတဲ့အချိန်မှာဒီ15ပဲရေဒီ5ချက်သားကြိုးကြီးကိုနိုင်ရှင်တို့ဘလောက်နဲ့ short မယ်ထင်ပါသလဲတကယ်ကြီးကို surprise ဈေးနဲ့ပေးมาမို့လို့ပါအယမ်းမိုက်တော့ design ဝတ်လိုက်ရင်လုံးဝထဲဝါနေတဲ့ design เนาะဒါကြီးကိုနိုင်ရှင်တို့ surprise ဈေးနဲ့ပေးမယ်သူရဲ့ပိုင်ရှင်ဟမ်သူက viewer ကိုချထားတာသိလား viewer ကိုချထားတာမာကြီးအဲ့ဒါပြီးရင်ပြန်လာမှာလေအဲ့ဒါမျိုးရသူဟာလေ line အရင်ကြနေရမျိုးမဟုတ်ဘူးသိလား line ကိုနှေးထားတာသိလားနှေးထားအန်အန်အန်နှေးထားတာဆိုအဲ့လိုမျိုးအော်အဲ့ဒါ order အဲ့လိုရတယ်မမဆန္နာမမရေမိမိကိုအပေးပါမိမိကိုအပေးပါအော်ဒါခဏလေးစောင့်ပါဒီဆိုင်မှာဆယ်ရက်ပဲအော်ဒါကြောင့်ဟုတ်လားကျောင်းမှာပါလေဝီးလို့သေးတယ်တကျန်
ไอ้เสียแล้วสรุป3ละใบเนี่ยไม่ใช่อืมเอ๊ะคัดไปคัดไปมั้ยเนาะอม่าเลวินก็โจเลยอ่ะบลาจําเลยเด้ตะมี้ชื่อไปบ่าวดาลีก็ตะแจจ่อเลยมัตตนาอ๋อ55,000 ชวยฉิงก็ตะแจตะยวยเนี่ย3,000 มาชิตะแจตะยวยเนี่ย3,000ดาอีโอ้ไอ้ชิเปียวไล่ต่อเมเนาะดาก็ชวยฉิง5แจ5เป6ยวยตะแจเนาะ15เป5แจ5เป6ยวยตะแจชวยก็ตู้เยซีก็226သိန်းကိုနိုင်ရှင်တို့က223သိန်းနဲ့ပေးမယ်9သိန်းတိတိ short ပေးမှာ15ပဲရည်ကိုဒါလုံးဝ surprise ဒါလုံးဝမှဒီ live မှာပေါ့เนาะနိုင်ရှင်တို့ဒါထူးထူးခြားခြား surprise လုပ်တဲ့ဂျိုးဒီတဂျိုးပဲနိုင်ရှင်တို့9သိန်းအတိ short ပေးပါမယ်ယူမယ်ဆိုရင်223သိန်းနဲ့မြန်မြန်လေးယူထားလိုက်ကြပါယူမယ်ယူနိုင်မယ်ဟုတ်တယ်မမဆန္ဒထွေးနိုင်ရှင်တို့လေ CV မှာပုံပြထားတာတွေ့တယ်အဲ့ဒါလေးကိုနိုင်ရှင်တို့ order လုပ်ပေးမယ်ရွှေရလည်းအရန်အရေးကောင်းတယ်လက်ရလည်းအရန်ကောင်းတယ်မမဆန္ဒထွေးဆယ်ရက်လောက်ပဲစောင့်ပေးနိုင်ရှင်တို့ကိုတိတ်တိတ်ချာချာလေး design အမိုက်စားနဲ့အတိအကျလုပ်ပေးမယ်မမဆန္ဒနော်မမဆန္ဒအပေးနော်နိုင်ရှင် live လေးမှာရကြရင်လည်းနိုင်ရှင်တို့တစ်ချက်ဟိုင်းထားပေးဒါလေးကိုနိုင်ရှင်ကဘယ်ဒါလေးဆို navy ပြရှိရယ်ကုတ်အောင်နေဒီလိုဒါ ready made တွေနော်တော့တွတ်ချဲသီးတွေဆိုလည်းအကြီးကြီးမိုက်တယ်မမနော်အဲ့တော့နိုင်ရှင်ဆိုဒါလေးဆိုဘလောက်မှမရှိဘူး4000ကျော်5000လောက်ပဲရှိရမမမဖင်လဲဖုံးတယ်အရှိပဲ4000ကျော်5000ပြီးတော့စွဲသားဆိုတော့လေတိလားစွဲသားဆိုတော့အရင်မိုက်တယ်နိုင်ရှင်ကအဲ့လိုမျိုးဟို online နေတွေကနေရှာပြီးတော့ဝယ်တာပေါ့နော်တခါတည်းကြရင်နိုင်ရှင်ဒီဇိုင်နာတွေကလည်းမချုပ်ပေးနိုင်တော့ဘူးတအားဟို live တွေကနေတိုင်းနေစဉ်နဲ့ဇက်တိုက်ဆိုတော့သူတို့လည်းမနိုင်တော့ဘူးလေအဲ့တော့နိုင်ရှင်အဲ့လိုမျိုးလေးတွေလည်းကိုယ့်ဘာကိုညံ့ညံ့ကြရင်ရှာရတယ်ရှာဖွေရတယ်ပေါ့နော်အဲ့တော့ဒါကလေ225သိန်းsorry 226သိန်းကို223သိန်းနဲ့ပေးမှာ9သိန်းတိတိ15ပဲယူ9သိန်းတိတိ short ပေးမဲ့ live ဖြစ်ပါတယ်ကြိုက်တယ်ဆိုရင်ဝင်ယူသွားလိုက်ပါနော်ဒါလေးအဲ့ဒါကလေ hand chain မှာရှိပါတယ်နော်နိုင်ရှင်ဝတ်ထားတဲ့ hand chain လေးပါရှိပါတယ်လို့ hand chain လေးကဘယ်လောက်လဲမသိဘူးhand chain လေးကတော့89သိန်းပါရှင့် hand chain လေးကတော့89သိန်းအဲ့တော့ယောက်ျားကျိုးတွေပြပေးမယ်နော်ယောက်ျားကျိုးတစ်ချက်ကျိုးတွေပြပေးပါမယ်ဒါဆိုရင်53သိန်းနဲ့3သား53သိန်းနဲ့3သားရွှေချိန်ကကြတော့တစ်ချက်3ပဲ2ရွေးတစ်ချက်53သိန်းနဲ့3သားရွှေချိန်တစ်ချက်3ပဲ2ရွေးနဲ့တစ်ချမ်းပါရှင့်ဒါလေးကဟုတ်ကဲ့ပါဒါလေးလည်းအရန်လာတဲ့ကျိုးလေးတွေပါယောက်ျားလေးတွေဝေးအမိုက်စားပေါ့ဒါဆိုလဲလုံးဝမှနော်ဒီမှာနော်လုံးဝမှမိုက်တဲ့ကျိုးသူဆိုရင်12ပဲ6ရွေးတစ်ချမ်းလယ်ဘင်းကကျိုးလေးကဘယ်လောက်လဲတဲ့မို့55သိန်းနဲ့2000ပါရှင့်လယ်ဘင်းကကျိုးလေးက55သိန်းနဲ့2000ပါရွှေချိန်တစ်ချက်ရေးထားလိုက်ပါလားညီမတချက်တရွေးနဲ့30ပါဒါလေးကတချက်တရွေးနဲ့30 45သိန်းနဲ့2000ပါเนาะဟုတ်ကဲ့ပါဟုတ်တယ်ရေးထားလိုက်တော့အမမေးကြမလို့နိုင်ရှင်ပြန်ပြန်တောက်လျှောက်ကြည့်ပြီးပြောလို့ရတယ်ဒါလေးက35သိန်းနဲ့4000ပါရှင့်35သိန်းနဲ့4000 12ပဲ6ရွေးနဲ့တစ်ချမ်းပါเนาะ35သိန်းနဲ့4000က12ပဲ6ရွေးနဲ့တစ်ချမ်းပါဟုတ်ကဲ့ပါမနီကျေးဇူးအများကြီးတင်ပါတယ်ပြီးတော့နောက်ထပ်တကြိုးပြပေးပါအောင်မယ်ယောက်ျားလေးတွေပဲဝတ်တာเนาะတချက်တစ်ဘဲတရွေး46သိန်းတစ်တောင်းတချက်တပဲနဲ့တရွေးပါဒါလေးက46သိန်းနဲ့တပေါင်းပါကျိုးကလုံးဝအချစ်ပါမိုက်တယ်နော်ကျိုးကလုံးဝအချစ်ကျိုးကလုံးဝအချစ်ပါဒါလေးက46သိန်းနဲ့မှတပေါင်းပါဒါလေးရဲ့နောက်ထပ်ဒီမှာအမိုက်စားအပြားလိုက်ကြီးဒါကတော့လေခုနဟန်ချင်းလဲရှိရယ်ဒါကလေမသိလေဟာလေရွှေဝင်ငွေဝင်လားဟာလားမမပြောလားဟုတ်တယ်ရွှေဝင်ငွေဝင်ကျိုးလို့ခေါ်တယ်တဲ့သူတို့ကနော်မသိလေမွေတွေပါအရေကုန်လဲသွားတဲ့ပုံစံမျိုးကြီးနော်သူကအယမ်းမိုက်တယ်သူ့အထာကြီးကဝတ်လိုက်ရင်လေဒီမှာအပြားလိုက်နေအယမ်းမိုက်မှာဒါကဘလောက်လဲဆိုတော့ရွှေချိန်တစ်ချက်၄ပဲ6ရွေးတစ်ချက်သူက58သိန်းနဲ့တပါလက်တကြွယ်လက်စွပ်ဈေးလေးပြောပြပါလားလေအထွေးလက်တကြွယ်လက်စွပ်က73သိန်းနဲ့4000ငါးကွင်းတွဲလေး73သိန်းနဲ့4000ကရွှေချိန်၄ပဲ3ရွေးပါပါတယ်ဒါလေးက73သိန်းနဲ့4000ဒီဘက်ကလက်တကြွယ်လေးက15သိန်းနဲ့6000ဒီဘက်ကလက်တကြွယ်လေးက12သိန်းနဲ့6000သူကဆက်ဖြတ်ကလေးသူ့ရဲ့ရွှေချိန်လေးက4ပဲနဲ့မှရွေးချမ်း
เลี้ยบเนี่ยมาอยู่ในจังสีบาร์เลยอะไรเรียกแต่แกมาตีเลยไอ้เราดาวมาเที่ยวเนาะงาคุณจะได้คลีดีวิ่งอะไรเสด็จจ่อจ่อเลี้ยดีเนี่ยสนับเต็งจ่อสตองเต็งจ่อเลี้ยดีเนี่ยงาคุณจะได้คลีดีอารมณ์อยู่บ่เนาะอารมณ์อยู่เลี้ยดีกว่านั่นเสด็จจ่อจ่อเลี้ยบจ่าไปบาร์ละจ่อเว่โอเคจ่อเว่นั่นเสด็จจ่อดันเนี่ยจ่าไปบาร์ไม่อยากจ่าเลี้ยดีเนี่ยบ่เนาะจ่าไปไม่เนาะนั่นเสด็จจ่อดันเราก็เลยจ่าไปไม่กูจ่อเ
ဒီဖုတ်ချင်းလေးကလေးပဲတရွေးပါရှေ့ရွှေချင်းကလေးလေးပဲတရွေးပါဒီဖုတ်ချင်းလေး แกยောက်จ้าเล่24จ่อดันโจลีริปะไปมั้ยเอ่อชวยโจก็รอยောက်จ้าไม้มาหมอกป่าวอกลงหุจ่าบาเลยเนาะจ้ามายูนิเซฟหุจ่าบาเลยดิโลปั้นป่วยนี่ริบะยัดจี้ริปาโลดา24ตัยเนี่ยตะตา24ตัยเนี่ยตะตาวมาดาลีก็ชวยใจบะลောက်ป่าเลยสรอกงามูต้าจ่อบาเลย10เป้ตะยวยเนี่ยมา10ชั้นมา10เป้ตะยวยเนี่ยตะชั้น24ตัยเนี่ยตะตา 24ตัยเนี่ยตะตาชวยเล้นี่สรอีแพ่นนี่ล่ะเวอ้าดิมาดีโจเล้เลยยังหล่าดิลิสุยิง23ตัยเนี่ยตะตาชวยจิ้ง9เป้9ยวยตะชั้นงามูตานี้บาเว23ตัยเนี่ยตะตาวมาရှင်9เป้9ยวยเนี่ยตะชั้นมาดาลีอ่ะเนาะดาลีอ่ะแลนัมเบอร์2โจดิมานัมเบอร์อะมะวุฒาเลละกอกซีลีกา ตุซาอ๋อเองแอมจะปูชวยใจตะแจกโกเบตะยวยเนี่ยตะชั้นป่าเลยดาเบตุยซีไม่ตุยเอ๊ะเช็งมาบาเลยตุยเอาไปเอาไปแท้มายาวมันยาวเอาไปตุยมา68ตัยเนี่ย8ตองเนี่ยอม้าวุฒาล่ะปันทราละกอกกะเล68ตัยเนี่ย8ตองเนาะบะปยาละกอกเตดาลีอ่ะ68ตัยเนี่ย8ตองมาရှင်ดาลีอ่ะจ้ะรอซีตูลินโจลี สิตุรินโจลีกาดาลีกา10เป้3ยวย10เป้3ยวยจ่อเลยตัวก็จ้ะรอเซ้บลောက်เลยสรอก24เลตัยอติบาดาลีอ่ะ24เลตัยอติบานอกถัดดีมาบะปยาโจลีเลยยังหล่าดาลีสรแท้เนี่ยล่ะเวตูโซเลงามูต้าจ่อเลย10เป้3ยวยเนี่ย10ชั้นหอดเดปันทราเลบาดีมาดาลีอ่ะเนาะ23ตัยเนี่ย9ตา23ตัยเนี่ย9ตาตะกวินเนี่ยวิ่งลุยาได้ละกอก20จ่อละกระเดะอ่ะปะไปบาละอะมาเด้ปะไปบาเมดีอ่ะเลสุยิง24มา4ตัยอสิทธิ์คลีฤนี่24มา4ตัยชวยใจ10เป้3ยวยตะชั้น24มา4ตัยชวยใจ10เป้3ยวยเนี่ยมาตะชั้นมาชิเนาะหอบบาบีไนชิไอ้หลุမျိုးนี้ฤอ่าตะกวินเนี่ยวิ่งลุยาได้อะปะละกอกสุยิงเลยคุณน่ะหู นะเซจ่อเลยอ่ะอะเปียတော့မုံมาရတယ်นะเซจ่อเลยอ่ะตะกวินเนี่ยวิ่งลุยาได้หาเลยเนี่ยอ่ะตะกวินเนี่ยวิ่งลุยาได้หาเลยเนี่ยอ่ะตะกวินเนี่ยวิ่งลุยาได้หาเลยเนี่ยอ่ะลุงเงินสันเนี่ยเนาะตัวอ่ะดีมาชวยเด้มาว่าตัวตู้เนี่ยตะไส้กูย้ายท้าเลยลุงเงินสันเนี่ย68ตัยเนี่ย6ตัยชวยจิง9เป้6ยวยจ่อบาเลยดาลี่อ่ะ ชวยจิง9เป้6ยวยจ่อเลย68ตัยเนี่ย6ตองดาลี่อ่ะนัมเบอร์1ละกอกมัดทาไปเนาะนัมเบอร์1ละกอกဆိုပြီးတော့အဲ့လိုလေးပြန်ပြောပေးเนาะနံပါတ်1ละกอกလေးပြပေးပါအဲ့လိုပြောပေးဒါလေးဆိုရင်23ตัยเนี่ย4ตองชวยจิงက10เป้เนี่ยยวยจัน9มูต้าจ่อวาบีชวยจิง10เป้เนี่ยยวยจัน23ตัยเนี่ย4ตองดาลี่อ่ะนัมเบอร์2นัมเบอร์3นัมเบอร์3อยันล่ะเด้ 33ตัยเนี่ยมา2ตองมาดาลีอ่ะดาลีอ่ะจ้ะรอชวยใจ12เป้เนี่ยยวยจัน12เป้เนี่ยยวยจันดานัมเบอร์3นัมเบอร์4ก็ดาลีนัมเบอร์4อ่ะ23ตัยเนี่ย5ตองชิเป้ตองอ่ะชิเป้เนี่ยมายวยจันเอ๊ะล่ะเลย23ตัยเนี่ยมา5ตองมาชิดาลีอ่ะเนาะดาลีอ่ะนัมเบอร์4นัมเบอร์5ปะไปมั้ยเนาะตันนาหน่วยอ่ะเลยบาบาบอกอะไรไม่ได้ เมโลดี้แฮนด์ชิ่งสนับเป้สนับเป้จ่อเด้ก็สิล่ะเมโลดี้แฮนด์ชิ่งโหเมโลดี้แฮนด์ชิ่งเมโลดี้อ่ะบาแฮนด์ชิ่งหมดอ่ะเออจ้ะอะเปียเปียชิชิชิอะเอาอะเปียเลยหมดอ่ะเมโลดี้จ่อเมโลดี้แฮนด์ชิ่งอ่ะอะเปียเมโลดาลีก็จ้ะรอดาลีอ่ะดีอ่ะเลียหัวบ่ป่าวเนาะตุยจ่อเล็กกอกเลียเซ่บ่ป่าวจึดตัวเลยป่าดีโจลีเล่หล่าเด้มาเตียเปียวล่ะ
อืมฮะเด็ดค่ะเมโลดี้ก็จะลูจีวุ่นยาวไปเลยเมโลดี้แห้งใช่ไหมดาลี่อะเมโลดี้แห้งใช่เลยดาคลีวุ่นละลูจีวุ่นละลูจีวุ่นดาลี่อะเมโลดี้แห้งใช่เลยเนาะโอเคสักชุดตีเนี่ยคนน่ะตั้งมาเช่นดาลี่อะสักชุดตีเนี่ยคนน่ะตั้งมาเมโลดี้แห้งใช่เลยวะตัวจ้ารอสิเอ้ตัวเอชวยจริงอะชอบเป็นในวินเนตชั้นมาชอบเป็นในวินเนตชั้นมาเช่นเมโลดี้แห้งใช่เลยอะยาเลยมาโอ้ยนั่นเสียงเนี่ยบุปผาอืม ใจดาลีสิพี่เอาไปบ้านเนาะนั่นสิพี่ซีเลยไม่ต้องมาเลยก็ลองส่งพี่เอาไปบ้านเลยเนาะโอเคบ้าใจท้าดาลีสิยังช่วยพี่เอาไปบ้านที่มาดาลีก็ไปดูคนละสุดอยากจ้าลีคุณน่ะไม่รู้บ้านเนาะนั่นสิโอเคไอ้วิวิลส์สุดซีเลยที่เจเน่ดาลีอ่าดาลีก็ชิปเป็นเนี่ยนั่นยุ้ยสิช่วยใจก็ชิปเป็นเนี่ยนั่นยุ้ยซีเลียจ้ารอนั่นเสร็จตรงตีเนี่ยกูตา นั่นเสร็จตรงตีเนี่ยกูตาแล้วเก้าเดือนแล้วสิเนาะแล้วเก้าเดือนแล้วสิตัวลงว่าตาดูใจกันดีได้ไหมยายท่าละยังไม่ได้พี่ก็ไปเรียนเลยพี่เอาไปเอาไหมเนาะดาลี่อ่ะนั่นเสร็จตรงตีเนี่ยกูตามมาเช่นนั่นเสร็จตรงตีเนี่ยกูตาเสร็จไปจ่อเลยไม่ใช่หรอแต่นานไปเลยเขาเลยแล้วคุณนาค่ะคุณนาค่ะดีๆเมโลดี้แห่งใจโง่เสร็จไปจ่อเราใครอยากสิละเลยตุก้าเสร็จไปจ่อมาเนี่ยจีเรียลิชิเลยมุ่งอะไรกับบ้านอ่ะ อุ้มอ๋อเขาแบบเป่าเป่าสูบอันไหนอย่างนี้ใช่ไหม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 ใช
ပါ68သိန်းနဲ့10000မရအောင်အကောင်လုံးဒီလိုအပြားတွေ6ပဲကျော်8ပဲ10ပဲလားအပြားလေးတွေကလေ6ပဲကျော်8ပဲ10ပဲလေးပဲလားတကယ်လို့10ပဲကျော်လောက်ကလေးကလိုချင်နေဆိုရင်မတန်တာကအော်ဒါလေးအပ်ပါလားနိုင်ရှင်တို့အော်ဒါလေးလုပ်ပေးပါမယ်အော်ဒါလေးပေါ့နော်ဟုတ်ကဲ့ပါအော်ဒါဆိုရင်10ရက်လောက်ပဲစောက်ရမယ်အမ4000လောက်ဒါဒါဒါ4000မဟုတ်ပန်ထရာလက်ကောက်ကိုပြောတာဟုတ်ဘူးလား5ဝယ်ထားတာဟုတ်လား4000မဟုတ်ဘူးလို့အဝိုင်းလို့ဟာလေဝိုင်းတော့ဟမ်ဩဘီကအမဝစ်တာဩဘီကအမဝစ်ထားတာဩမန်းွယ်ဝစ်ထားဩဒီမှာကိုဘာသာကိုယ်ကြီးကောက်ကြည့်ဒီတော့ဟုတ်ကဲ့ဟုတ်ကဲ့ဒီမှာဒီမှာဒီမှာဒါလေးကဒီတော့ဒီတော့တန်တာline တွေကြာနေတာတဲ့တခြား live တွေပါဖြစ်တာတဲ့စောစောသိမ်းတာတွေ့လို့တဲ့သွားကြည့်တာကိုယ်တွေပဲဖြစ်တာလားဟာဘူးအမတပြုတ်တယောက်တည်းဖြစ်တာမအမလေးအကုန်လုံးဖြစ်တာရေဝင်းမော်ဆာအမဟုတ်ကဲ့ဒီမှာမမຫນွယ်ဝတ်ထားတာဓာရီဓာရီဒီလိုဒီဒီလိုဒီတာဒီမှာဆက်တကန်ဒီမှာဆက်တကန်ပြစ်စကန်4012ယန်24ပစ္စည်းတဲ့နော်သူအရန်မိုက်တယ်လေဒီဇိုင်းတွေကအဲဒါဒါဒါ၅ကွင်း၅ကွင်း၅ကွင်းရှိတယ်အဲ့ဒါလေးကဘယ်လောက်လဲသူအစားအစားပဲမှသူဒီတကွင်းဆိုရင်ဒီဆက်တကန်လေးဆိုရင်16သိန်းနဲ့5000ရွှေချင်ရ5ပဲ9ရွေးအဲ့လိုပေါ့နော်အဲဒါလေးကကြတော့ဒီအဝိုင်းလေးက6ပဲ3ရွေး6ပဲနဲ့မှဒစိမ့်16သိန်းနဲ့9000ဒါလေးကလေပြီးတော့နောက်ထပ်ဒီဆက်တကန်လေးကကြတော့16သိန်းနဲ့8000 6ပဲနဲ့တစ်ချမ်းနော်ဒီ4000လေးရကြတော့6ပဲတရွေးနဲ့တစ်စိတ်က18သိန်းနဲ့2000ဒါလေးက16သိန်းနဲ့8000 6ပဲနဲ့မှတစ်စိတ်အဲအဲ့လိုမျိုးလေးအဲ့ဒါလေးတွေကတကွင်းချင်းလဲရတယ်ဒါမှမဟုတ်အမအစုံလိုက်ကလေးဝတ်ချင်တယ်ဆိုလဲရတယ်အစုံလိုက်ကလေးဝတ်ချင်တယ်ဆိုလဲရတယ်ဟုတ်တယ်တခြား live တွေလဲအကုန်လုံးအဲ့လိုမျိုးဖြစ်နေရအကုန်လုံးအကုန်လုံးပဲဒါသမီး live ကနည်းနည်းတော်သေးတယ် comment လေးတွေတက်နေလို့နော်ဒါမေးလို့ရမေးတာလေးတွေပြောလို့ရပါဘောနော်ဒီမှာနဆွဲလေးပြပေးမယ်ဒါလေးက15သိန်းနဲ့2000ပါရှင့်15သိန်းနဲ့2000ကရွှေချိန်4ပဲ9ရွေးနဲ့တစ်ချမ်းပါအဲ့ဒါလေးကဘရက်ကလေးပါရှိပါတယ်15သိန်းနဲ့2000လေးကဒီမှာနော်15သိန်းနဲ့2000လေးကဘရက်ကလေးပါရှိပါတယ်မတ်မယ်ဝတ်ထားတာရှုပ်ရှက်ခတ်သွားရှုပ်ရှက်ကိုခတ်သွားတာပဲခတ်ဖို့သူကလှတယ်သူကသူတကွင်းချင်းစီဒါလေးက58သိန်းနဲ့6000စိမ့်လက်နိုင်ရှင်ဝတ်ထားတဲ့လေဘေးကအကျိုးလေးပြပေးမယ်စိမ့်လက်ရေမစိမ့်လက်ကဲမစိမ့်လက်ဒါလေးကကြတော့ဒီမှာအချောင်းလေးတွေ24သိန်း2000 24သိန်းနဲ့2000အချောင်းလေးတွေကနော်ဒါလေးက
24သိန်းနဲ့2000ရွှေချိန်5မူကျော်တယ်အောက်ကအဝိုင်းလေးတွေက30အတီသိန်း30အတီတဲ့အောက်ကအဝိုင်းလေး10ပဲကျော်တယ်တဲ့ရွှေချိန်เนาะအပေါ်က5မူကျော်တယ်အောက်က10ပဲကျော်ပါတယ်ချစ်စရာလေးတွေကျိုးလေးတွေကเนาะအရန်ချစ်ဖို့ကောင်းတယ်ဒါလေးတွေဟုတ်တယ်မတ်မတက်ဘူးတဲ့သူတို့ကမတ်မတက်ဘူးတဲ့မတ်မတက်လို့လေအဓိကလေလူကြနေကိစ္စမရှိဘူးနဲ့ရှင်တော့လူကြနေလဲဘာမှမဖြစ်ဘူးအဓိကမတ်မတက်ရင်လူတွေကသွားပြီဘာမှလုပ်လို့မရရေလေးနဲ့တော့10ပဲကျော်တယ်ဟန်ချိန်နဲ့ဒီမှာပြပေးမယ်ခုနကလို့မဟုတ်ပဲနဲ့အေးလာတာပဲကတော့10အာဆောက်ဆွဲလိုက်10ပဲကျော်ဟန်ချိန်ဆိုရင်ဒါလေးက11ပဲနဲ့4ရွေးနဲ့တစ်စိတ်11ပဲ4ရွေးနဲ့တစ်စိတ်လေးက30နဲ့မှ3သိန်းပြတော့ခုနကလေယောက်ျားဟန်ချိန်လေးမှလေနိုင်လေးအဲ့ဒါလေးပြန်ပြပေးပါဟုတ်တယ်နော်နိုင်လေးဒီမှာနိုင်လက်ပတ်ကြိုးလေးလည်းအရန်လှတယ်ဒါလေးဆိုရင်20နဲ့မှ3သိန်း3000 10ပဲကျော်9เนาะနောက်တစ်ခုကကြတော့ဒီမှာဒါလေးကကြတော့32သိန်းနဲ့9000လာရေးတာတသိန်းလား2သိန်း32သိန်းနဲ့9000 11ဘဲနဲ့ရွေးချမ်းဟန်ချိန်လေး11ဘဲနဲ့ရွေးချမ်းเนาะအဲ့တော့ဒါလေးဒီဟာလေး3ခုပေါ့ဒါမှနိုင်ရှင်းပြပေးမယ်ဒီဟာလေး3ခုနိုင်ကတော်ကိုစိုးတာเนาะဒါလေး3ခုအဲ့ဒါလေးဆိုရင်10ဘဲကျော်ဒါလေးဆို9မူသားဒါလေးဆို10ဘဲကျော်11ဘဲကျော်လေးတွေเนาะ11ဘဲကျော်လေးတွေဆိုတော့အရန်မိုက်တယ်ကြိုက်တယ်ဆိုရင်စကရင်ရှော့ကလေးရိုက်ပေးပါရွှေကဘာရဲ့ချက်ပေါက်လေးတွေကိုလာပေးเนาะကြိုက်တယ်ဆိုရင်ပြောတာပါရွှေကဘာရဲ့ချက်ပေါက်လေးတွေကိုလာပေးပါเนาะကဲဆက်ပြပေးမယ်เนาะဘာလေးကြီးကျင်သေးတယ်ဆက်ပြပေးမယ်ပြောပေးဒီမှာဒီလိုမျိုးလက်စွပ်ကလေးတွေလည်းရှိတယ်ဒါမောင်နှံ9ဖော်လို့ပါဟုတ်တယ်ဒါလေးကမောင်နှံ9ဖော်လေးဒီလက်စွပ်ကလေးတွေရှိမယ်ဒီမှာမောင်းနဲ့ခုနှစ်ဖော်လေး73သိန်းနဲ့4000လာမသိဘူးဘောလုံးဟန်ချိန်လေးက how much ဒါလေးက89သိန်း89သိန်းရွှေချိန်ဘယ်လောက်လဲသူကမှဟိုလေးတစ်ကျပ်73ပဲတရွေတစ်ချမ်းတစ်ကျပ်73ပဲနဲ့တရွေတစ်ချမ်း89သိန်းမှာเนาะတစ်ကျပ်73ပဲတရွေနဲ့တစ်ချမ်းမှာပြီးတော့ဒီဘက်ကဒီမှာမောင်းနဲ့ခုနှစ်ဖော်လက်စွပ်ကလေးက73သိန်းနဲ့4000မှာရှိ73သိန်းနဲ့4000မှာမောင်းနဲ့9ဖော်လက်စွပ်ကလေးက73သိန်းနဲ့4000မှာတော်တော်ကိုရနော်အဲ့ဒါလေးဟိုကလေးမန်ဂိုလားသမီးနှကောင်းနဲ့မှာဟောပေါက်ဆုပ်နဲ့ရဟောပေါက်ဆုပ်မစ်နဲ့ရတာဟောအဲ့ဟောပေါက်ဆုပ်နဲ့ရမန်ဂိုမစ်မန်ဂိုလားကြားလို့လားမစ်မန်ဂိုအနန်းတော့ပါလားပါဦးအနန်းတော့နေလေတည်းကမပါလားဒါလေးက9သိန်းနဲ့9000ဟဲ့တန်နေတော့ဒါလေးက9ကွင်းတွဲလေးကို9ဖော်မောင်းနဲ့မောင်းနဲ့9ဖော်9သိန်းနဲ့9000ရွှေချိန်2ပဲနဲ့9ရွေး9သိန်းနဲ့9000เนาะအရန်မိုက်တယ်เนาะ9သိန်း9000လက်စွပ်ကလေးတွေเนาะအရန်မိုက်ပါတယ်ဟုတ်ကဲ့ပါဘာလေးတွေပြပေးရမလဲဘာလေးတွေကြည့်ချင်လဲပြောပေးနော်နိုင်ရှင်လဲဒီမှာအဲရတဲ့အချိန်လေးမှာရတယ်လို့တော့အကုန်လုံးတော့စုံအောင်လေးစုံလင်သွားအောင်လေးတော့ပြပေးသွားမယ်ဒါလေးက8သိန်း4000လား6သိန်း4000လားဒါလေးက6သိန်းနဲ့မှ4000 6သိန်းနဲ့မှ4000ပါဒီမှာကပ်ပရင်းလေးတွေဒါလေးက6သိန်း4000ဒါဆိုကပ်ပရင်းပေါ့တကွင်းက6သိန်း4000တကွင်းက6သိန်း1000ဒါဆိုရင်ကပ်ပရင်းလေးပါရှင့်6သိန်း4000နဲ့6သိန်း1000ပါเนาะဒါလေးကကာပယ်ရင်းလေးပါပြီးတော့ဒီမှာဒါလေးဆိုရင်ကတိယာလေးကတိယာလေးဆိုလဲဒီမှာကာပယ်ရင်းလေးရှိတယ်ဒါလေးကဈေးလေးတော့မသိ5သိန်းဝင်းကျင်ဒါလေးက5သိန်းဝင်းကျင်လေးတွေတဲ့เนาะဒါလေးက5သိန်းဝင်းကျင်လေးတွေပါနောက်ထပ်ပြပေးပါမယ်ဒါလေးဆိုလဲ5သိန်း5000နောက်ထပ်တကွင်းက5သိန်း3000ကာပယ်ရင်းလေးတွေပါ5သိန်း5000နဲ့5သိန်း3000ကပ်ပရင်းလေးတွေเนาะဒါလေးတွေရှိမယ်ကပ်ပရင်းလေးတွေပြီးပြန်လာမေးလို့ရတယ်เนาะချက်ပေါက်လေးထဲမှာလာမေးလို့ရတယ်တကွင်းက6သိန်း3000 6သိန်း3000နောက်ထပ်တကွင်းကအဲ့လိုပဲ6သိန်းဝန်းကျင်လေးတွေပဲပေါ့เนาะ6သိန်းဝန်းကျင်မောင်းကွင်းလေးတွေအဲ့ဒါလေးတွေလည်းရှိမယ်အဲ့ဒါလေးတွေပြထားတယ်နောက်ပြီးတော့ဒီမှာနောက်ထပ်တကွင်း5သိန်း9000တကွင်းက5သိန်းအဲ့လိုမျိုးကပ်ပရင်းလေးတွေလည်းရှိတယ်เนาะပြထားပါတယ်ဒီမှာဟမ်ဗာလဲဟာ
L O V E left เอ ML ดิมาเนาะ L O V E left ทวินท่าเลยเนาะ L O V E อะเปล่า L O V E ละไม่ป่าว I love you โหลยี I love you โหลยีท่าละเนาะ I love you โหลยีท่าละ4,500ตะกวยอ่ะ4,500ตะกวยอ่ะ5,000จ่อหลอกจ่ะมั้ยเนาะดา I love you โหลยีท่าละอกวินเลดิมา on solace สุคลีလက်တိုင်းနဲ့ဆိုင်ဆောင်ရှိ။ on to on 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 တော့တော့ဖြစ်ကုန်ပြီ။ on to on to တွေပါတော့ဖြစ်ကုန်ပြီ။စကားကြီးလည်းအရင်ပြောရလို့ on to တွေပါဖြစ်ကုန်။သူက18သိန်း1000လား8သိန်း1000။ तू က8သိန်းနဲ့1000 on so လက်စွပ်ကလေးကလက်တိုင်းဆုံရှိတယ်။ on so ကလက်တိုင်းအဆုံရှိတယ်တဲ့ on so ကနော်လက်တိုင်းအဆုံရှိပါတယ်တဲ့8သိန်းနဲ့1000 6သိန်းနဲ့2000 on so လေးတွေရ။လယ်ဘင်းကလယ်တုံကမိတ်ကပ်ချတူကလေဘင်းကလေတုံလိုမျိုးချတူလာဘလား sorry ပါချတူရေအပေါ်ကအတတလန်းလေးတွေကိုပြောတာအဲ့ဒါ24သိန်း2000အဲ့ဒါလေးကလေ24သိန်းနဲ့2000 2000မှာချတူရေအဲ့ဒါလေးကဟိုငါးမူသားကြော်တယ်ငါးမူသားကြော်တယ်လုပ်လို့ရတယ်ဝင်းကြီးနော် adjust လုပ်လို့ရတယ် तू อ่ะဒီလိုမျိုးလေးခြဆွဲလို့လည်းရတယ်ကတ်ဖို့လည်းအနောက်မှာအကွေးလေးပါမယ်အဲ့တော့ဒါလေးကငါးမူသားကြော်တယ်24သိန်းနဲ့2000နော်ချို့တူနော် baby wife ပျောက်သွားရောဒီရလူတွေကပျောက်သွားဆိုတော့ lifetime မှာပဲကိုဖြစ်မြန်မို့ပေါ့နော်မေးအဲ့တော့တကယ်လို့မနိုင်ချာတစ်ခါလေးပြောတာပေါ့နော်ကြိုက်တယ်ဟေ့ဆိုရင်တကယ်လို့ချို့တူတို့စိတ်ထဲမှာလည်းတန်တယ်ရွှေရည်လည်းကြိုက်တယ်ဆိုရင် screenshot လေးသာရိုက်ပြီးတော့ဒီမှာအမားတို့စီမှာလာပြီးတော့မေးထားလို့ရတယ်နော်ချက်ပေါက်လေးထဲမှာမေးထားလို့ရတယ်နော်ချို့တူနော်ဒုတိယ life ကပို့ဆိုးနေတဖြည်းဖြည်းနဲ့ဒါလေးက9သိန်းနဲ့5000 pantra လက်စွပ်အသေးလေး9သိန်းနဲ့5000ရှစ် pantra လက်စွပ်အသေးလေးပါဒီမှာကဘာလုံးရွှေဘော်လုံးလေးကိုနိုင်ရှင်တို့ကလပ်ပေါ်တင်ထားတဲ့လက်စွပ်ဆိုလဲအရန်လာတယ်เนาะဒါဆိုလဲဒါဆိုရင်10ဘဲတောင်ကျော်တယ်10ဘဲတောင်ကျော်တယ်သူဆိုရင်28သိန်းနဲ့6000 28သိန်းနဲ့6000ဒါလေးဆိုလဲအရန်လာတယ်ဒါလေးက28သိန်းနဲ့6000နဲ့ရပါမယ်ဟောဒီမှာเนาะဒါကြီးအများကြီးပဲလို့ဒါလေးက50 Pro Max ဒါလေးက50 Pro Max 15ဘဲရေထက်မြင့်သွားတယ်70သိန်းနဲ့500050 pro max เนาะဒီမှာဒါလေးဆိုရင်10သိန်းနဲ့ရပါမယ်10သိန်းနဲ့50 pro max တွေပါเนาะဟုတ်ကဲ့ပါဒါလေးဆိုရင်17သိန်းအတိနဲ့ရပါမယ်50 pro max တွေပါဒါလေးဆိုရင်10သိန်း9000နဲ့ရပါမယ်50 pro max တွေပါရှိပါသေးတယ်အများကြီးပဲ pro max တွေဒါလေးက15ပဲ15ပဲလေးကို9သိန်း9000နဲ့ရပါမယ်ဒါလေးက15ပဲ9သိန်း9000နဲ့ရပါမယ်။ကဲဒီမှာဒါလေးရအောင်။15ပဲပဲ။ဟုတ်တယ်15ပဲ။15ပဲ6သိန်းခွဲနဲ့ရပါမယ်ဒါလေးရ။6သိန်းခွဲနဲ့ရပါမယ်လက်တန်းက15ပဲရေးလေးရ။6သိန်းခွဲနဲ့ရမယ်နော်ဒီမှာ။ဒါလေးက6သိန်းနဲ့4000နဲ့ရပါမယ်6သိန်း4000။ဒါလေးက10သိန်းနဲ့100010သိန်းနဲ့1000ဒါလေးက12သိန်ညာလူလူပဲအင်းကြီးနဲ့ပဲဟုတ်တယ်လေလူလူအင်းကြီးကလေးကြီးသူနဲ့မဆိုင်ထင်တယ်အဲသူကလည်းသူအရလုပ်ဖွင့်ပြရအောင်သူနဲ့မဆိုင်သူနဲ့မဆိုင်ဟွန်းသူနဲ့လုံးဝမဆိုင်ဘူးမဒါလေးက10သိန်းနဲ့4000ဒါလေးက10သိန်းနဲ့4000ပါနော်ဟုတ်ကဲ့ပါ10သိန်း4000ตุนเน่ไม่ซ้ายมูดาลีอ่ะ10ทิ้งอติเอ้ยอาจารย์คลิสิกกาวะคลิอ่ะสิกกาวะมาตะมือโหลุขึ้นไหนนี่ลุล่ะเปลี่ยนเนอุ้มเปลี่ยนเนอุ้มพี่ปลัดเนี่ยดูไม่ตัดตัดดอกโหตะเนี่ยลุเบปลัดตัดเบปลัดตัดโหลตัดมันไม่ดูเมยตัวไปแล้วตะมืออากาศนี่มาเปี่ยวตัว9ทิ้งเนี่ย10ตา9ทิ้งเนี่ย10ตาဟုတ်တယ် line မကောင်းနဲ့ line မကောင်းနဲ့အတွက်ကိုလေဒီ live ကကြတော့လေဒီဒုတိယပိုင်းမှာကြတော့လေပြထားတဲ့ဟာတွေနိုင်ရှင်တို့ဒါပစ္စည်းကိုစောအောင်မြင်းမြင်းမြင်းပြသွားပြထားတဲ့ဟာတွေအကုန်လုံးကိုလေ screenshot တွေနဲ့သွားလို့ရတယ်เนาะ screenshot တွေနဲ့အမားတို့ရဲ့ဒီရွှေကဘာထဲမှာเนาะနောက်9ရက်လောက်အထိကိုတောက်လျှောက်ရအောင်ဒါ89သိန်းနဲ့8000ဒါ live ကဲ screenshot တာပြလိုက်9ရက်လောက်ကိုဇက်တိုက်ရအောင်เนาะ short ပေးမယ်เนาะ5000ဟာ5000လောက်ဖြစ်တယ်1000 2000 short ပေးမယ်ပြောတာဒါ89သိန်းနဲ့8000အမဒီချိုးကမနေ့ကလာယူလဲ5သိန်း short မှာလာဒီချိုးက line မကောင်းလို့เนาะ10ကျော်တဲ့ဂွင်းလေးပြန်ပြပါအမကွာသွားပြီးသိပြီ10ပဲကျော်
ဟောဆယ်ပဲကြော်တယ်ဂွင်းလေးဆယ်ပဲကြော်တယ်ဖန်ချင်းတွေပါလားဆယ်ပဲကြော်တယ်လက်စွပ်လားလက်စွပ်လားသင်စားလက်စွပ်လားဟိုဟာဒီကဘာလုံးဟာကဘာလုံးဟာဆယ်ပဲဟောအေးဟုတ်တယ်ရွှေကဘာလုံးလေးဆယ်ပဲကြော်ဒီဘက်ကိုပဲကြော်ရောက်ဒါလေးကဒါလေးကကိုပဲကြော်ဒါလေးကကိုပဲငါရွေးတစိမ့်သူက28သိန်းနဲ့3သားဒါလေးကကြတော့ဆယ်ပဲတရွေးနဲ့တစ်ချံဒါလေးက28သိန်းနဲ့6သားနှစ်ခုစလုံးကပုံစံတူတူလေးပဲရွှေချိန်လေးပဲနည်းနည်းกว่าမယ်เนาะဟုတ်တယ်ချစ်တယ်ဟုတ်ကဲ့ပါမသိစားအဲ့တော့နိုင်ရှင်ကဆယ်ပဲကျော်ဂွင်းလေးကိုအရင်ပြမယ်မသိစားဘူးဒါလေးကဆယ်ပဲတရွေးနဲ့မှတစ်ချံမှအရန်လာတဲ့လက်ရည်လေးမမအရန်လာလဲလက်ရလေးနိုင်ရှင်တို့ဈေးလဲလျှော့ပေးမယ်28သိန်းနဲ့6တောင်းပါ28သိန်းနဲ့6တောင်းရွှေဘော်လုံးလေးဟိုမှာလုံးဝမှလေးပါလေးတကယ်ဟိုမှာလေးဟိုအီဖယ်မျောစင်တို့ပဲရစ်မျောစင်တို့ပေါ်တင်ထားတဲ့အတိုင်းပဲအရန်လာလဲလက်ရလေးကမတို့လက်ကလေးလှတဲ့သူလေးနဲ့ဆိုပိုရောင်းမိုက်သေးတယ်နော်နိုင်ရှင်တို့လက်တွေတောင်းတော့လက်စစ်ကြီးနေဆိုတော့ဒါမဲ့လက်စွပ်ကလုံးဝထိန်းသွားတာမှာနော်ဒါလေးက28သိန်းနဲ့6တောင်းအဲ့ဒီထက်ဈေးတက်တာလားလေးကိုလိုချင်နေဆိုရင်နိုင်ရှင်ခုနကပြထားတယ်ကိုပဲငါးရီအဲတစ်ချမ်းက28သိန်းနဲ့3တောင်းမှာဒါလေးကအဲ့ဒီဘောလုံးတွေကတို့အာမခံမေးရသူနဲ့ခုနေမပိတ်ဘူးအဲ့ဒီဘောလုံးတွေကအာမခံတူနဲ့ထုမပိတ်တူနဲ့တူနဲ့ထုမပိတ်မှာတဲ့အမနော်မဟုတ်ဆိုတော့မပိတ်ဘူးလုံးဝဆက်ဖြတ်ကိုမလေးလုံးဝအမအစ်စ်တွေဒါတူနဲ့ထုမပိတ်မှာတဲ့နော်ဒါလေးကတော့အသေးအသေးလေးရတော့ဟိုပါဘောเนาะ12သိန်းအတိအချီးပဲဝတ်တော်မှာဘောเนาะမိုက်အချီးရဒီဟာကြီးကလေနိုင်ရှင်တို့5သိန်းတိတိရှော့ပေးမယ်လို့ပြောထားတယ်เนาะဒီ15ပဲကြိုးကြီးကိုအဲ့တော့226သိန်းကိုဒီနေ့ live ထဲမှာယူရင်223သိန်းအခုနိုင်ရှင်ကင်ထားတဲ့ပုံကို screenshot ရိုက်ပြီးတော့အဲ့မှာမနက်ဖြန်အမစီမှာသွားပြီးယူလိုက်နိုင်ရှင်တို့5သိန်းတိတိရှော့ပေးမယ်ဥပမာမနက်ဖြန်တစ်ဈေးတက်သွားတယ်ဘောရွှေဈေးတက်သွားတယ်ဆိုတော့နိုင်ရှင်တို့5သိန်းရှော့ပေးမယ်မနက်ဖြန်တက်ဈေးကိုဟုတ်တယ်နော်မမနက်ဖြန်တက်ဈေးကို5သိန်းရှော့မှာဒီဈေးတော့မဟုတ်ဘူးမနက်ဖြန်တက်သွားရင်မနက်ပိုင်းတက်သွားရင်မနက်ဖြန်တက်တဲ့ဈေးကိုမှနိုင်ရှင်တို့5သိန်းရှော့မှာပါအရောတက်ဒါလေးဒါလေးမှ5,500 3ဘဲ5ရွေးယူထားတယ်ဟုတ်ဘူးဟုတ်ဘူးလက်စုပ်ကိုပြောတာမသိစား10ဘဲကျော်တာ10ဘဲကျော်တဲ့ဟာဟုတ်ခဏလေးခဏလေးခဏလေးနော်နိုင်ရှင်မေးပေးမယ်အဲတဘဲနဲ့3ရွေးလာတဘဲနဲ့3ရွေးတယ်မမအယောကားတဲ့တဘဲနဲ့3ရွေးပါတဲ့ချစ်မရေအဲ့ကောင်ရှေ့မှာ၄ခွင်းရောင်းပြီးသွားတယ်တအားလာတယ်ဒါလေးကအရှိမ၄ခွင်းရောင်းထားတယ်တဲ့တအားလာတယ်လုံးဝမှအချစ်ကလေးလုံးဝမအစ်စ်ကလေးပါမမနိုင်ရှင်တို့ထက်လျှော့ပေးပါမယ်တဘဲနဲ့တုံရွေးเนาะထက်လျှော့ပေးပါမယ်ဒါလေးอ่ะเนาะဟုတ်ကဲ့ပါမမတင်စားယူပါမမတင်စားလားညီမလေးတင်စားလားမသိဘူးเนาะဒါလေးอ่ะ28သိန်းနဲ့မှာ6တောင်းမှာ28သိန်းနဲ့6တောင်းမှာမမတင်စားစိုက်တယ်ဆိုရင်ပြောပေးပါနိုင်ရှင်တို့နည်းနည်းလေးလျှော့ပေးပါအောင်မယ်เนาะဟုတ်ကဲ့ပါမတင်စားရေးအဲ့ဒါနိုင်ရှင်တို့အကောလား live တွေ ਆ လေးအခုလိုမျိုးတွေတိုင်နေပတ်ပြီးတော့တနေ့ရွှေတနေ့ငွေနော်အဲ့လိုမျိုးဖြည့်ပြီးတော့ကြောက်လက်စုကလေးတွေ14ပဲနှစ်ပြားနဲ့လောက်တာနော်15ပဲရေမှာ15ပဲရေတချို့က15ပဲရေတချို့14ပဲရေနှစ်ပြားအာတချို့ဟာက15ပဲရေတချို့က14ပဲနှစ်ပြားနဲ့လောက်ထားတဲ့ကြောက်လက်စုကလေးတွေလည်းရှိပါသေးတယ်ဒါလေးက12သိန်းနဲ့8တောင်းဒါလေးက12သိန်းနဲ့8တောင်းပါပြီးတော့ဒါလေးကအခြေလေးပေါ့နော်ဒါလေးက14သိန်းနဲ့6တောင်းယဒနာစိန်ကြောက်ဇဲတောက်တန်းစော့နေဒါလေးက14သိန်းနဲ့6တောင်းလိုင်းမကောင်းပါဘူးလိုင်းမကောင်းပါဘူးဒါလေးက14သိန်းနဲ့6တောင်းဒါလေးလည်းတအားလှတယ်14သိန်းနဲ့3တောင်း14သိန်းနဲ့3တောင်းဒါလေးဆိုရင်လေစောက်ဖြက်လေးတွေကဘယ်လောက်လဲညီမမမရေးစောက်ဖြက်ဆောက်ဖြတ်ကူသူကဆောက်ဖြတ်လို့ရေးထားလေဆောက်ဖြတ်ကူရေဆောက်ဖြတ်ပါအမရေဆောက်ဖြတ်မမညီမလေးကမမကိုဆဲသွားသလိုပဲဆောက်ဖြတ်လေးတွေကလက်ကားပြောတာစရနော်ဆောက်ဖြတ်လေးတွေကဘယ်လောက်လဲအမရေဆိုဆောက်ဖြတ်ကလေးတွေကဘာကိုပြောရလဲဒီဟာလေးတွေကိုပြောတာဆောက်ဖြတ်ဘောလုံးကြီးရဟမ်ဒါလေးဖြစ်တာဘောလုံးထင်းနေဘောလုံးလေးက28သိန်းနဲ့3000ဒါကရွှေချိန်6ပဲ28သိန်းနဲ့28သိန်းနဲ့3000ကရွှေချိန်6ပဲနဲ့9ရွေးခရဲဆွဲအခြေတန်နေယူကြပါတယ်ဟုတ်တယ်ခရဲဆွဲကမှ15ပဲရေလား14ပဲနှစ်ပြားနဲ့လားမသိဘူးခတ်ထားတဲ့ဟာလေးရှိတယ်ဒီဟာလေး
ကဘာလုံးလေးကိုမေးတာတင်နေတဲ့ဟုတ်တယ်ကဘာလုံးလေးကိုမေးတာနဲ့တင်နေเนาะကဘာလုံးလေးကဒါလေးကရွှေချင်းကိုဘဲ9ရွေးလေးက23 28သိန်းနဲ့3000ခုနက10ဘဲကြော်ကြော်လေးက10ဘဲတရွေးလေးက28သိန်းနဲ့မှ6000ကဲเนาะ28သိန်းနဲ့မှ6000စိုက်တာယူကြပါစိုက်တာယူကြပါစောက်ဖြတ်မုံเนาะစက်ဖြတ်เนาะဟွန်းဘောလုံးလေးစီဒီမှာဘောလုံးနှင်းစီကျိုးလေးတွေရှိတယ်ဘောလုံးနှင်းစီကျိုးလေးတွေเนาะဘောလုံးကမှနှင်းစီလေးနဲ့လောက်ကတိမလို့တော့ဘူးเนาะဘောလုံးကမှနှင်းစီလေးတွေအဲ့လိုကျိုးလေးတွေရှိတယ်နှကောင်းနေတော့ရားလာပြီတချိုးချစ်စီရတယ်ထဲဝါပြီးတော့ရွှေချိန်ကိုပဲကြော်တဲ့ကဘာဖလားလေးတွေအမဒါလေးကဒီကျိုးလေးက၄ဘဲ၅ရွေးတစ်ချမ်းစလေးသိန်း7000လက်ညှိုးမှာဝတ်ထားတဲ့တကွင်းဟာလေးတွေဩတိပီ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 အဲ့ဒါကိုစောက်ဖြတ်လို့ပြောလားဒါလေးကမောင်နှံ9ဖောညီမလေးရဲ့သူကလေ6သိန်းနဲ့9000ငါ9ကွင်းလုံးကို6သိန်းနဲ့9000เนาะမောင်နှံ9ဖောလေးပါဒါလေးက6သိန်းနဲ့မှ9000မှာဒါလေးကကြတော့17သိန်းနဲ့4000မှာမောင်နှံ9ဖောလေးเนาะ17သိန်းနဲ့4000ဟုတ်ကဲ့အဲ့နှစ်ခုဝတ်ထားတယ်ဒါလေးက73သိန်းနဲ့4000ဒါလေးက6သိန်းနဲ့9000ပါရှင့်။เนาะညီမလေးเนาะစိုက်တယ်ဆိုရင်စကရီရှော့လေးရိုက်ပြီးတော့မှအောက်မှာပင်ထောက်ထားတဲ့ရွှေကဘာရဲ့ page ထဲမှာချက်ပေါက်လေးထဲမှာလာပြီးမေးပေးเนาะညီမလေးเนาะ။ဟုတ်ကဲ့ပါမေးလို့သာပြောရတာ။ဟို Messenger လေးတစ်ခါသေးကြရင် तू က error တွေဖြစ်နေ။ကြောက်တောင်တောင်လေးတွေဖြစ် Messenger လေးလေ။ဒါလေးကကြတော့20နဲ့မှ9သိန်း။ဒီဟာလေးက20နဲ့မှ9သိန်းလာရင်တော့ဒီကဒီဇိုင်းတွေက20နဲ့မှ938ဒါလေးကဟုတ်ကဲ့ထပ်ပြပေးပါမယ်ထပ်ပြပါတော့မယ်ဒါလေးက28သိန်းနဲ့5000 28သိန်းနဲ့5000မမသမီးတို့လေး like and share ထားတဲ့သူတွေဘာမဲဖောက်မလို့ပြောထားတာလဲဟုတ်ပါလေအာ live now ရေပုံမှန်တိုင်းပဲ live now ရရလို့ရှိရင်တသိန်းဖောက်ပြီးဟုတ်လားတသိန်းဖောက်ပြီးလေအဲ့ဒါဟုတ်လားအဲ့ဒါနောက်နေ့ထပ်မှာကိုကောင်းပြည့်ဖောက်မှာမလားဟုတ်တယ်ကိုကောင်းပြည့်ဖောက်ဟုတ်တယ် like and share တဲ့သူတွေကလေနောက်နေ့ကျတော့ကိုကောင်းပြည့်ဖောက်မှာကိုကောင်းပြည့်ယူလဲအရှင်လက်လက်ကြီးမြင်ရတယ်ကွယ်เนาะသူတို့သိတယ်မင်းကျွန်တော်မြင်ရ live guy live ပြီးရတသိန်းဖောက်ပြီးမမေးပြီးမေးတာသူတို့ကမမေးဘူးသူတို့ပြောတယ်ရွှေတိုင်းနေမှာဟာ live and share ပေးတဲ့သူအများဆုံးမှာပြေကွားအပေးဆုံးကဲဟုတ်တယ်ကဲအဲ့တော့အပတ်တိုင်းပေးတာအဲ့တော့လေ like and share ထားတဲ့သူတွေနောက်တစ်ရက်ကြာရင်ဒီနေ့တော့မဖောက်ဘူးเนาะနိုင်ရှင်တို့နောက်တစ်ရက်ကြာရင်ကိုကောင်းပြည့်ကနေလဲကြာရင်အများနဲ့တသိန်းဖောက်ပေးတယ်ဟုတ်တယ်နိုင်ရှင်အဲ့ဒီ review လေးကိုလည်းတွေ့လိုက်တယ်เนาะရွှေကဘာအများနဲ့ဖောက်တယ်တဲ့တပတ်ကိုတစ်ခါအများနဲ့ဖောက်ပေးတယ်ဆိုပြီးတော့ရေးထားတာတွေ့တယ်เนาะမင်းသမီးမရှိလဲမင်းသားနဲ့ဖောက်မှာပေါ့ तू ပါ तू ပါမင်းသမီးမရှိမြဲ तू ပါမင်းသားအပိုင်ရှိရယ်ကွယ်မင်းသမီးငါးဆရာမလို့မဲဖောက်ပေါ့ကသူကမင်းသားအပိုင်ရှိရယ်အေးစေပဲမင်းသမီး live ပြောတာမင်းသမီး live မရှိလဲမင်းသမီး live တွေပိုင်မရှိလဲ तू ကသူကသူဖောက်တယ်တဲ့เนาะဒါလေးကလေ9သိန်းအတိဒီ lesson ကလေးကရွှေချင်ရကြတော့နှစ်ပဲတရွေးနဲ့တချမ်းပါရှင့်ဟုတ်ကဲ့ပါเนาะနှမဆိုရင်လေးနိုင်ရှင့်မဖောက်သွားဘူးလို့ပြောမှာဆိုလို့ဟုတ်ကဲ့ဒါလေးက48သိန်းနဲ့500048သိန်းနဲ့5000ပါရှင်ဒါလေးကပြီးတော့လေရွှေကဘာရဲ့ page လေးကိုလည်းလေများများလေးလေ like and follow လေးတွေလည်းလုပ်ထားပေးပါပြီးတော့နိုင်ရှင်တို့ရဲ့ live တွေရှိရဲတို့အာဒီအစာရအမတွေ live တွေကိုကောင်းပြီးတော့ live တွေတခြားသူတွေ live တွေရှိရဲဆိုလည်းနိုင်ရှင်တို့လူတိုင်းနှီးပါပေါ့နော်အဲ့လိုမျိုးလေးပေါ့ call ပေါ့နော် share ပေးထားပါရွှေကဘာကနိုင်ရှင်တို့အာဖွင့်နာကလေတနှစ်ကြော်ကြော်လေတနှစ်တောင်မကြော်သေးဘူးပေါ့နော်တနှစ်မပြည့်သေးပေမဲ့တနှစ်ပေါ့ဒါပေမဲ့လေအရန်ကောင်မှလူချစ်လူခင်များတဲ့ sign လေးဖြစ်တယ်ပြီးတော့ဝယ်တဲ့ customer တွေလည်းစိတ်တိုင်းကြတဲ့ sign ဖြစ်တယ်ဆိုတော့လေနော်အဲ့လိုလေဘာလေးပဲဖြစ်ဖြစ်ဘာလေးပဲတင်လိုက်တင်လိုက်နိုင်ရှင်တို့ share ထားပေးပါเนาะရွှေကဘာကိုလည်း like and follow လေးတွေလုပ်ထားပေးကြပါရှင်ဟုတ်ကဲ့ပါကိုကျော်တဆဆာချေမူနာဒါလေးက48သိန်းနဲ့5000 48သိန်းနဲ့5000ဒါလေးကဟုတ်တယ်เนาะနောက်နေ့ကျရင်တို့ဖောက်ပေးလိုက်မယ်တို့ချိန်ညာပေးလိုက်မယ်เนาะဟုတ်ကဲ့ပါကဲဟဲ့ဒါလေးလည်းမိုက်လိုက်တာမလက်ကလည်းဒီဇိုင်းတူနေ။အေးနော်။ तू ကဗျောင်လေးနဲ့ဆက်ဖြတ်ဆက်ဖြတ်လေးနော်။ဗျောင်လေးနဲ့ဆက်ဖြတ်ကလေးနဲ့ရောထားတာလေးပေါ့နော်။ရွှေချိန်က3ဘဲ9ရွေးနဲ့တစ်ချံ။အဲ့ဒါလေးကဘယ်လောက်လဲဆိုတော့12သိန်းနဲ့3000ပါရှင့်။12သိန်းနဲ့3000ပါဒါလေးကနော်။12သိန်းနဲ့3000နဲ့ရပါမယ်။ပြီးတော့ဒီမှာဒါလေးဆိုလဲ branded ကလေး။ဒါလေးဆိုရင်8သိန်းနဲ့2000။အေး8သိန်းနဲ့2000
say chao away you ba okay dale so lakao le ba shi de tabae chao yue jo 63 taung mae shi de lakao le le tuwa di ma dilo myo le one set le wet lo ya de ba lakao le shi de no chain le aton le paw ma ye line le paw ma pi lo di di okay a da le pya le ai swae jo le le ta a la ai swae jo le ga le ta a la le hand chain le ne one set di swae jo le hand chain le ne one set tuwa dilo myo le le pat lo ya no no de dilo myo le paw ตัวนี้บอลงเลยอ่ะนี่2ตันปูเลยบอลงเลยอ่ะ2ตันปูเลยกู58ตังค์ตัวดิโลเลย6เวลุยาเนาะ58ตังค์ดาเลยอ่ะชวยเฉิงก็บลาวเลยสรดะเจ็ด5เป้เนี่ยมาตะยวยตะไซเนาะพี่แล้วอะห่านี้กูมาตัวแฮนด์เชนนี่เนี่ยสรไม้เด้เนาะอะห่านี้กูมาคุณน่ะนักกะคลีอ่ะนี่คนละမျိုးนี่นักกะลีเนี่ยสรไล่ตะมี้อ่ะหล่าไล่ตาสรอลงนี่อลงนี่อ๋อแม่มันบาไปชาลงนี่อ่ะล่ะนี่หมูติ๊ดๆเลีตัวမျိုးนี้อช่องนี้อเลยอช่องนี้ป่าเลยဟုတ်တယ်อ่ะไอ้หลูမျိုးนี้เนี่ยสู้ไอ้บอลลงนี้เนี่ยสู้อะล่ะนี่อ่ะดานี่อ่ะไล่อ่ะละกะบอลลงฮันชิงเลียบลาวเลย89ตัง89ตังมาရှင်ชวยเจิงก็ตะแจ73เบตะยวยตะชั้นตะแจ73เบตะยวยเนี่ยตะชั้นมามายีดีนี่เลยไอ้บอลลงกูมาซวยโจ้บ่เนาะซวยโจ้ก็5จัดตาจ่อเลยตะเกเรลุดีซวยโจ้ก็5ใบช็อตไปท่าเลย15ใบอยู่เนาะอะมาดาลีก็ลี226ใบชวยเจิง5จัด5จัด5ใบ6ยวยตะชั้นตะ226ใบอยู่ไนชินโน5ใบช็อตไปท่าเลย223ใบเนี่ยตะเกเรลุแฮนด์ไซมาอยู่มั้ยဆိုရင်2คู่สะโลงโหทูจ้าสว่าดินี่ซัพพลายช็อตไปมาน้องมาตะเกเรลุจ่ายเตဆိုရင်อะมาคุณน่ะเมท่าเลยดาลี86ใบ89ใบหมอเนาะชวยเจิงตะแจ็ดเนี่ยมา73ใบตะยวยตะแช่เนาะอะห่านี้โก2คู่สะลงโกดีซวยโจ๊ตะคู่เลยเนี่ยไนชินโน5ใบช็อตไปท้าบี้5ใบช็อตไปท้าบี้เบไลฟ์มามาไม่ช็อตอูเนาะบดุมาเลยช็อตมาหมอบูชวย15ใบอยู่5ใบโกดีโจ๊อยู่5ใบช็อตไปท้าเลยแฮนด์ไซน์เนี่ยโจ๊เนี่ยโซดีนี่เนี่ยอะตั่วลงว่ามาอะมาเซอร์ไพรส์ยะตัวเลยแม้อะห่านี้กะอะมาจ่ายเตဆိုရင်เอามาปินท่องไปท้าတယ်ရွှေကဘာရဲ့ချက်ပေါက်လေးထဲမှာအမမေးပေးလို့ရတယ်တကယ်လို့စိတ်ဝင်စားတယ်ဒီဘောလုံးကိုစိတ်ဝင်စားတယ်ဆိုရင်ပေါ့နော်ဒါနိုင်ရှင်တို့ထူးထူးခြားခြားပေးထားတာပါဒီမှာပါဒီကျိုးလေးဆိုဒီမှာဒီလိုဆွဲအဲဒါလေးနဲ့ဆိုအရန်လိုက်တယ်ဒါလေးကဆွဲကျိုးလေးဒါလေးကဟန်ချိန်လေးနော်ဒီမှာနဂတ်ကလေးနဲ့အဲ့လိုမျိုးလေးလိုက်ဖတ်တယ်ဆိုတာကိုပြပေးတာပါရှင်ဟုတ်ကဲ့ပါရှင်ဟိုက9သိန်းချော့လို့အတရားတင်ထားတာမဟုတ်ရှုံးခံပြီးပေးတာဟုတ်တယ်အဲကျိုးကလေး9သိန်းချော့လို့နိုင်ရှင်တို့အများကြီးမတရားတင်ထားတာမဟုတ်ဘူးဒီနေ့အတွက်ကနိုင်ရှင်တို့ကန်ထူးရှင်ပေါ့နော်အတလိုက်မှာကန်ထူးရှင်တယောက်မဲဖောက်ပေးလိုက်တဲ့ပုံစံမျိုးလေးနဲ့နိုင်ရှင်တို့ကန်ထူးရှင်ပြီးတော့ဒီဆိုင်လေးကိုအမှတ်ရပြီးတော့ now live တွေကြာရင်လေဝင်ဝင်အောင်ကိုယ်ဘယ်သူလိုက်ပဲဖြစ်ဝင်ဝင်အောင်ညှိဆွတာပေါ့နိုင်ရှင်တို့ညှိဆွတာအမှန်တကယ်တော့ဟုတ်တယ်လေတထေးရှာတာပေါ့တထေးရှာတဲ့ပွဲပေါ့ဒါလေးက200ကျော်ဝင်မှတော့တထေးပေါ့ဒါတထေးရှာပြီးတော့မှအပေါ်ပေါက်ပန်နဲ့ကြောက်တလုံးငက်ကလေးပြပေးပါလားရွှေပိုးကတပွင့်စကန်နာလေး Good night ပါ Good night ပါညီမလေး Good night เนาะနောက်နေ့ကြရင်မဲဝင်နိုင်လိုက်အောင်เนาะကိုကောင်းပြေးလိုက်စမှာอ๋อไอ้หูดิมาจ๊ะดิมาดาลีอ่ะแหละทุๆจ้าๆเลยเนาะดิโลမျိုးนี้ปုံสันนี้เนี่ยทุจ้าเลย26ตังค์เนี่ย9ตาตะแค่ตาเลยดาๆยอกจ้าเลนี่แหละวุ่นเลยอ่ะ26ตังค์เนี่ย9ตาสแกนเนอร์นี้ปะไปมั้ยชวยโปดาเยอะจริงเนาะดิสแกนเนอร์นี้ตีตาสิค่ะจ้ะๆๆเออဟုတ်တယ်ดาลีဆိုရင်เนี่ย4ตังค์ตะซုံလုံး4ตังค์2000ล่ะตะซုံလုံးกว่ามา4ตังค์2000ရှင်ดาลีอ่ะตะซုံလုံးกว่ามา4ตังค์2000มา4ตัง2000ဒီမှာဒါလေးဆိုလဲလှလိုက်တာဒါလေးဆိုလဲ3သိန်းနဲ့3000တစ်စုံလုံးကိုမှဒါလေးက3သိန်းနဲ့3000မှာကိုကောင်ကဘယ်လိုပေးရလဲကိုကောင်ကရွှေကဘာရဲ့ page ပေါ်မှာတင်ကို तू ကလုံးဝမှအဲ့လို live stream ပြီးတော့ပေးတာအဲ့လိုမျိုးပဲဘယ်လိုပေးလဲတော့မသိဘူးနိုင်ရှင်လည်းတစ်ခါမှဝင်မကြည့်ဘူးတော့လေမဲနိုင်ပြီးတော့ပေးတာတဲ့เนาะမဲနိုင်ပြီးတော့ဆဲတဲ့သူတွေကိုနံပါတ်ရေးချပြီးတော့မှဩแชร์ไปท่าได้ตัวนี้โหเด้ไปมาบอลลงไปยาบอลลงโจเลย7ตังค์วินเจ9ตังค์วินเจไอ้ชิ้นลงนี่ชิ้นเสียดิ2เป้จ่อเลยดาลีนี่อ่ะเลย2เป้จ่อเลยดิ7ตังค์วินเจ9ตังค์วินเจเลยดิเด้2เป้จ่อเลยดิอปอมาชิ้นลงเลยดิเนาะอู้ขันลาอู้ฮะอู้ขันลาอู้ขันลาอู้ขันลาล่ะเอ้ยอู้ขันบ่
ကျွန်တော်တို့ big customer ဥက္ခ big customer ဥက္ခတည်းဘောလုံးရောင်းလိုက်မှာရောင်းလိုက်အဲဘောလုံးရောင်းလိုက်ဥက္ခမှာမိမရှိတယ်သူဝတ်တယ်သူဝတ်တယ်အော်လူပြိုကြီးဒါဥက္ခဒါလေးကလေဒါလေးကဥက္ခရေဒါလေးကလေအဲငါးချက်ကြော်တယ်ပေါ့ငါးချက်ငါးပဲ6ရွေးနဲ့တစ်ချမ်းကိုဒီနေ့ live မှာတဲ့နိုင်ရှင်တို့ကလုံးဝမှကန်ထူးရှင်ဒါလေးက220နဲ့မှ6သိန်းကိုတဲ့220နဲ့3သိန်းနဲ့ပေးပါမယ်တဲ့ဥက္ခဥက္ခရေဒါလေးက220နဲ့3သိန်းနဲ့ပေးပါမယ်တဲ့9သိန်းတောင် short ပေးတယ်15ပဲရေကိုနော်15ပဲရေအဖြစ်ဒင်းပြည့်ချက်ပြည့်ကိုဒါလေနိုင်ရှင်တို့လုံးဝလေးဈေးတင်ထားတာမဟုတ်ဘဲနဲ့မှဒီနေ့အတွက်မှလုံးဝမှကန်ထူးရှင်တယောက်ကိုရွေးချယ်လိုက်တဲ့ပုံစံမျိုးလေးလုပ်ပေးတာပါဥက္ခရေဥက္ခနဲ့ဆိုရင်တအားလိုက်မှာအယမ်းမိုက်တထဲဝါပြီးတော့ဟုတ်တယ်ဆော်ဒီရေမရောဘူးလုံးဝလုံးဝမှအစ်စ်ကိုရှာဥက္ခအစ်စ်ကွန်းကဲဒီမှာဥက္ခဒါလေးကြိုက်လားဒါလေးကြိုက်ရင်ဥက္ခကလုံးဝမှဒါလေးနဲ့ဆိုရင်လုံးဝထဲပြီးတော့မှမိုက်စားဖြစ်သွားမှာမလေးရှားပို့ပေးလားစိတ်နကကလေးလိုချင်လို့ပို့ပေးတယ်မလေးရှားပို့ပေးပါတယ်ရှင်ဥက္ခအားပေးပါအောင်ဥက္ခဘာလေးဝယ်ခြင်းလဲဘာလေးကြိုက်လဲဥက္ခနဲ့ဒီလိုမျိုးကြီးလဲလှရနော်ဥက္ခဒီလိုမျိုးလဲပိုက်တယ်နော်ဥက္ခမှာရှိလားဒါမျိုးလေးမရှိဒါမျိုးလေးဆိုလဲဥက္ခနဲ့မိုက်မှာဒါလေးဆိုလဲမိုက်မယ်ဒါလေးဆိုရင်ဟန်ချင်းလဲရှိတယ်ဟန်ချင်းလဲရှိပါတယ်သူကမွေချိုးပြအော်မွေချိုးကြိုက်တာဥက္ခမွေကြိုက်တာကျောက်တယ်ကျောက်တယ်မောင်ရွှေလာငွေလာကျိုးလို့ပဲအော်ရွှေလာငွေလာကျိုးပဲဥက္ခဒီမှာရွှေလာငွေလာကျိုးလေးပြပေးမယ်အာကျွတ်တော်တဲ့တအားမိုက်တယ်ဒါကျွတ်တော်တဲ့လုံးလေးမတူပါဘူးဒါကျွတ်တော်တဲ့ဥက္ခရွှေလာငွေလာကျိုးလေးပြပေးမယ်ရွှေလာငွေလာကျိုးလေးပြပေးမယ်ရတယ်ဒါလေးကရွှေလာငွေလာကျိုးလို့ခေါ်ပါတယ်ဒါလေးကလုံးဝအမလက်လာပါကောင်းတယ်လက်ကီးကောင်းတယ်ဥက္ခရေလက်လာပါကောင်းလက်ကီးကောင်းတဲ့ရွှေလာငွေလာဆွဲကျိုးလေးကတကြက်၄ပဲ6ရွေးနဲ့မှာတစိ့အဲ့ဒါလေးကဘောလုံးတီလေးဘလောက်လဲမေးသူဘာလဲဘောလုံးတီလေးခုနကကျိုးလေးပြောတာပြောပါတယ်ဘောလုံးကျိုးကြီးအော်ဒါလေးဒါလေးညာလေးလိုက်ရင်ဒါလေးကဘလောက်လဲဆိုတော့50နဲ့မှ8သိန်းရှင်50နဲ့မှ8သိန်းဘောလုံးတီရဲ့ကျိုးလေးကဘောလုံးကဟိုဘက်တစ်လုံးဒီဘက်တစ်လုံးအဲ့လိုတီတဲ့ကျိုးလေးက58သိန်းရွှေချိန်တကြက်၅ပဲ1ရွေးနဲ့တစ်ချမ်းတကြက်၅ပဲတွေးနဲ့တချံ၅စနစ်မှ၈သိန်းမှရှင်ဒါလေးကဟန်းချင်းလေးလည်းရှိပါတယ်ဝမ်းဆက်ကလေးပေါ့နော်၅စနစ်၈သိန်းကျိုးဆွဲကျိုးကြီးတစ်ခုပဲ၅စနစ်၈သိန်းနဲ့ရမယ်ကဲဒါကလည်း24လက်မှအမိုက်စား209သိန်းနဲ့5000မှဒါက209သိန်းနဲ့5000မှ24လက်မှအမိုက်စားအော်အရမ်းမိုက်တာဒီကျိုးကဒီကျိုးနဲ့ဒီအိတ်နဲ့ဒီကောက်နဲ့မှလှမ်းဟုတ်ကဲ့တူအောင်မျိုးနဲ့မှလိုက်တာအဲ့လိုမျိုးနဲ့မှအခေါ်နဲ့မှလိုက်တာဒါလေးက209သိန်းနဲ့5000ရှစ်ဦးခန့်မဦးခန့်မျှောခြင်းအားပေးပါလားဦးခန့်မျှောခြင်းအားပေးဘာပြောရလဲမလဲတူပြတူပါတော့ကိုတလုံးစီလေးတွေပြောတာတလုံးစီစတာကိုဩကဲ surprise နဲ့ကဲမမေတူဒါ surprise နဲ့ပေးမှာနိုင်ရှင်တို့ဒီကျိုးယူ5သိန်းတောင် short ပေးမှာ15ပဲရေကိုဘယ်ဘယ်ဆိုင်မှာမှအဲဆိုင်လာခဲ့မယ်မမကြီးကျွန်တော်အခုမူးနေလို့မင်းမျိုးမှာတကယ်နော်တကယ်နော်ဆိုင်လာခဲ့နော်ဆိုင်လာ short ဆိုင်လာ short ဆိုင်လာ short ဘာလဲတော့မသိဘူးဆိုင်လာ short အမမကစကားရတယ်အဲဘာလဲတော့မသိဘူးနော်ဆိုင်လာ short ပဲဒါပဲ short အာဥက္ခဆိုင်လာခဲ့သူတိရသူတိပြီးရောဒါလေးကလေနိုင်ရှင်တို့5ချက်သားကြော်တယ်5ချက်5ပဲ6ရွေးတစ်ချမ်းအဲ့ဒါကို226သိန်းကိုဒီနေ့ live ထဲမှာ223သိန်းနဲ့ပေးမှာ223သိန်းဆိုတော့5သိန်းတောင် short တာမနှက်ဖန်ကြရင်အဲ့223သိန်းနဲ့ပေးလိုက်တဲ့ကျိုးကဘလောက်တောင်တန်သွားမလဲမသိမနှက်ဖန်မနှက်ရွှေဈေးအတွက်เนาะအဲ့တော့ဒါကိုယူမယ်ဆိုရင်5ချက်5ပဲ6ရွေးနဲ့တစ်ချမ်း225 226ကို223သိန်းနဲ့ယူပါနိုင်ရှင်တို့ဈေးတင်ထားတာမဟုတ်ဘူးဒါဟာလုံးဝမှနိုင်ရှင်တို့ surprise ပေးပြီးတော့မှလုံးဝကန်ထူးရှင်ယူလိုက်တဲ့ပုံစံမျိုးပဲเนาะကန်ထူးရှင်ယူလိုက်တဲ့ပုံစံမျိုးပဲအဲ့ဒါကိုမှဒီဟန်ချိန်နဲ့ပါတွဲယူရင်ပို့ပြီးတော့ surprise ဖြစ်သွားလိမ့်မယ်။နော်အဲ့ဒါကြောင့်ယူမယ်ဆိုရင်ဒီ live ပြီးသွားရင်လည်း screenshot လေးနဲ့ရိုက်ပြီးတော့အမားတို့အကိုရိုစီမှာဝယ်လို့ရတယ်။နော်အမားတို့ကိုရိုစီမှာဝယ်လို့ရတယ်။တအားတန်နေတယ်ဆိုတာကိုပြောတာပါ။တအားကြီးကိုတန်နေပါပြီ။၅သိန်းတိတိ short ပြီးတော့ဒါကိုရောင်းပေးတာပါ။ design အသက်ပါ။
design အသစ်ပါဒါကเนาะဒါလုံးဝမှပေါက်အောင်နိုင်ရှင်တို့ဒါဒီချိုးပေါက်သွားအောင်နိုင်ရှင်တို့လုပ်လိုက်တာပါဒါကြောင့်နိုင်ရှင်တို့ကို223နဲ့ဒီ live ထဲမှာယူပေးပါဒီ live ပြီးသွားရင်လည်းယူပေးလို့ရပါတယ်ဒါပေမဲ့မနက်ဖန်ရောက်သွားတယ်ဆိုတော့မနက်ဖန်မနက်မှာတော့မနက်ဖန်ပေါက်စေရဲ့ငါးသိန်းကိုရှော့ပေးမှာဖြစ်ပါတယ်เนาะမနက်ဖန်ကြာရင်ဈေးကတက်မှာတေးကြတယ်တေးကြမနက်ပိုင်းကဈေးကိုတက်အောင်မှာเนาะအဲ့တော့မနက်ဖန်ပေါက်စေရဲ့အမ်မနိုင်ရှင်နဲ့ကိုကြီးနှခမ်းဝင်းနဲ့အတူတကြံတချင်းနဲ့ကပြပါဗျာတော်တော်မူးနေပြီ။ဒီကျိုးဝယ်ကပြမယ်ချက်ချင်းတချင်းဖွက်လိုက်မယ်။နိုင်ရှင်ကပြမယ်ဒီကျိုးဝယ်ဥခန့်ကိုမြမတချင်းနဲ့လည်းကပြမယ်ဒီစကိုဒန့်စ်လည်းကပြမယ်ဆက်စီလည်းဆွဲပြမယ်။တောင်းပေါက်ကိုနန်စတော့ကပြမယ်ဒီကျိုးယူလို့သာပြောလိုက်။ဥခန့်ဒီလိုလာပြီးစိတ်မခေါ်နဲ့နော်ဒီလိုလာပြီးစိတ်မခေါ်တဲ့ဥခန့်တမီးကလုံးဝနော်တမီးကအရှက်ရှိတာမဟုတ်။တမီးကအရှက်ရှိတာမဟုတ်နော်။နော်ဥခနဲ့တွေ့ကျင်တယ်ဥခလည်းအတူတူပဲဆိုနော်ဒါတကယ်ချောတာဟာလားအပြင်မှာတကယ်ချောတာလေတွေ့ကျင်သွားပြီဒါဆိုရင်တကယ်ကြီးချောတာလေတွေ့ကျင်သွားပြီကဲလူပြိုချောကြီးလူပြိုချောကြီးကိုတွေ့ကျင်သွားပြီဥခဒီဟာယူလိုက်ဒီဟာယူလိုက်နိုင်ရှင်ကပြမယ်တကယ်ကပြမယ်မြန်မာတစ်ချက်မလုပ်မှလည်းတကြံတစ်ချက်ဆက်စီကပြမယ်ဥခအဲ့မှာဥခမှာအဲ့ရနေလိုက်ကအဲ့မှာမင်းမျိုးမှာမူးပြီးတော့လိုက်ကတပည့်ကဒီဘက်ကနေပြီးတော့ကပြရတယ်တစ်ချက်ဖွင့်ပြီးတော့နော်ဥခโอเคအဲ့တော့ကြိုက်တာလေးတွေရှိရင်ယူကြပါအပေးကြပါဒါလေးက200ကျော်နေเนาะဒီโจက203 နဲ့5000ဒီโจလေးက203 နဲ့5000ပါဦးနှခမ်းဝေးဦးနှခမ်းဝေးကတော့ဝိုးတယ်ဦးနှခမ်းဝေးကတော့ဒီမှာစားရစားတောက်ပြီးတော့ငြိမ့်နေဦးနှခမ်းဝေးကငြိမ့်နေပြီနိုင်ရှင်ပဲလှုပ်နေတာဦးခက်အားပေးเนาะဦးခက်အားပေးသမီးကပါတကယ်ပြောတာကြိုက်တာလေးတွေရှိရင်ပြောပြเนาะကြိုက်တာလေးတွေရှိရင်အားပေးကြပါဗာလေးတွေကြိုက်လဲဗာလေးတွေပြပေးရမလဲပြောပြเนาะနိုင်ရှင်တို့အာဒါဒီနေ့က line တအားကြတာ line တအားကြတော့အဲ့ဒါကြောင့်စိတ်ပြက်လက်ပြောက်ပြီးစကားကြီးလျှောက်ပြောနေ line တအားကြတာတခြား live တွေဆိုတိမ့်ကုန်ကြပြီတဲ့ကိုပဲကြံခဲ့တခြား live တွေဆိုဝင်ကြည့်ရအကုန်လုံးဟိုမတက်လို့လဲတိမ့်ကုန်ကြပြီတဲ့ဗာလာပြောနေကြတယ်เนาะဒီကလည်းအရန်မိုက်တယ်ဒီ hand chain နဲ့ကိုမဒီ hand chain လည်းအရန်ဒီ hand chain လည်းအရန်မိုက်တယ်เนาะဒီ hand chain ကကြတော့66 3300066 33000ဒီ hand chain လည်းအရန်မိုက်ပါတယ်เนาะဒါလေးက6ကလည်းရှိရရှင်6ကလေးကကုန်သွားလို့တဲ့စိုးအောက်သွားလို့မမ6ကလေးလာနော်သူတကယ်ပါလားအဲ့ကောင်က6ကလေးကိုထွက်တယ်ကဲအဲ့ဒါဖတ်လားအဲ့ဒါကပုံစံနဲ့ဟုတ်လားဟုတ်ကဲ့အတိုင်းမဲ့ဒါ6ကလေးဆိုလည်းအရန်လာတယ်เนาะဒါလေးကလာလို့မေးပေးပါတယ်ဘုကံအောင်ရေးတတ်ရမလားလို့ okay ရတယ်ငွေကြေးရဲ့ဒီမှာအဲ့ဘောက်စင်းနဲ့ထပ်ပေါင်းရတယ်တဲ့အရေးကြတယ်ငွေကြေးရဲ့အချိန်မှာအဲ့ပေါက်စင်းနဲ့ထပ်ပေါင်းမယ်တဲ့ဥကအရေးကြယူလိုက်ဘာလို့လိုချင်တာလဲပြောအရေးကြခုနကြိုးကြီးလားစနေရဥခမူးပြီးရှင်းတယ်တမျိုးဒီ live ပေါ်ရင် now live ဝင် now live ကပုံမိုက်သွားပြီ now live ကမှာပုံမိုက်သွားမယ် location တွေပါလေပြောင်းမယ်နိုင်ရှင်တို့စဖွဲ့ကလေးကအမလုံးဝ disco တွေနဲ့ကပြီးတော့ဝင်မယ် now live ကြရင်အဲ့ရှင်တို့ two piece တွေပါနေဝင်လာပဲဥခန်းတို့အမတန်းဝင်တယ် two piece နဲ့ဝင်လာပါဥခန်းတို့တန်းဝင်ခဲ့ဥခန်းတို့တန်းဝင်ပြီးတော့အဲ့မှာအဲ့လိုနိုင်ရှင်တို့ကပြီးပဲရောင်းမှာနောက်တစ် live ကြာရင်လုံးဝအဲ့လိုထိုင်ပြီးတော့မရောင်းတော့ဥခန်းရပြီလားနောက်လိုက်ကြာအဲ့လိုမျိုးဖြစ်သွားတယ်အဲ့ဒါမှနှုတ်ဆိုလူကလည်းလေးတယ်ထိုင်ရနော်အဲ့တော့နိုင်ရှင်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ရဲ့ live လေးတွေကိုဟာ short တယ် short ပြန်ပြီ short ဟာ short တလုံးမရှိရ short တယ်မလာလို့ညအကျော်သာတေးလို့ပြောရတာ။ तू မယူနိုင်တော့တေး။အေး။တေးပြီးတော့ तू တေးပြီ။အော်။စကားအတတေရရေ။ရှော့ရှော့။ Okay. အဲ့တော့ now live လေးမှာပြန်ဆောင်ကြမယ်နော်။ရွှေကဘာနဲ့နိုင်ရှင်တို့နဲ့ဒီ customer တွေနဲ့ဥက္ကဋ္ဌတို့လည်းဝင်ခဲ့နော်။ now live ကြရင်နိုင်ရှင်တို့ကြိုပြီးတော့လည်းကြီးညာပေးပါမယ်။ဒီနေ့ရဲ့ live လေးကို line မကောင်းပြင်မယ်လဲနိုင်ရှင်ကိုအပီးထီကြည့်ပေးကြတဲ့သူတွေပထမပိုင်းနေမှာလဲဝယ်ပေးကြတဲ့တယောက်ချင်းစီတိုင်းအားလုံးကိုနိုင်ရှင်ကရွှေကဘာမိသားစုအောင်ကျေးဇူးအများကြီးတင်ပါတယ်။ live လေးပြီးသွားတဲ့အခါမှာလဲနိုင်ရှင်ပြထားတဲ့ဒီပစ္စည်းအဲဒီ live လေးရပါတော့ reach လေးပြတ်တက်သွားတဲ့အခါမှာ now live ကြာရင်လည်းဘေးမှာမဖြစ်လဲဘေးမှာရှိရင်တန်နေတယ်ဝယ်မယ်တယ် okay now live ကြာရင်တွေ့နော် now live ကဘေးမှာရှိရင်တန်ဝယ်မယ်တန်ဝယ်မယ် okay now live ကြာရင်ဘေးမှာပဲရှိဘေးမှာလည်းရှိအာ whatsapp ပါအတူတူကကြမယ်ကာလီရောက်ကြမယ်เนาะအဲဆိုရင်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့အတွက်ကတော့အားလုံး good night ပါပဲမနက်ပိုင်းရွှေသမီးစိန်ရွှေရတနာဆိုင်မှာစိန်နေပြပါမယ်ရှင်အားလုံး good night ပါ